ဒီနေ့ဒီဘယ်အကြောင်းအရာက Gradient O System Chemistry Chapter 3ခေါင်းစဉ်က Stoichiometry ဖတ်စာအုပ်ရဲ့ page ဘလောက်ကနေဘလောက်ထိလဲဆိုတော့41ကနေ47အထိโอเคလားပါဘူး Stoichiometry in solution volumetric analysis ဟုတ်ပြီเนาะဒါလေးဆိုတော့အမားတို့ Stoichiometry ကိုဆက်တွူးရှင်းနေပါလေးလာကြည့်အောင်ဟုတ်ပြီเนาะ ဘာနည်းနဲ့ဆိုရှိုမက်ထရီလောက်ထားတာလေဆိုရင် network rate analysis solution ညီကို volume ဒုတယ်နေအရာ analysis ဆိုတော့ခွဲခြမ်းစိတ်ဖြာကြည့်မယ်ဟုတ်ပြီနော်အဲ့တော့ပထမအ우ဆုံးခွဲခြမ်းစိတ်ဖြာကြည့်တဲ့အခါမှာဘာနည်းကောင်းစေနေတယ်ဆိုတော့မအားတို့က molarity ဆိုတဲ့ဟာနေပါနော် molarity ဆိုတာအခုမှအမားတို့ကြားဘူးတာပါဟုတ်နော်စက်လုံးအ widetilde{i} ပြနေပါတယ်တမ်အ widetilde{i} ပါဘာလဲ molarity ဆက်ကြည့်အောင် the molarity of a solution is the quantity in moles of the solute dissolved in 1 cubic decimeter 1 dm3 of the solution, ဟုတ်ပြီနော် molarity ဆိုတာကတဲ့ဗာလဲဆိုရင်တဲ့ molarity ဆိုတဲ့ဟာလေးကိုမပြောခင်အမ solution ကိုနည်းနည်းလေးပြန်ပြောပေးမယ်ဟုတ်ပြီနော်ကိုးတန်းမှတော့ solution ရှင်းအောင်မပြောပြတာပါ solution တစ်ခုရအောင်အတွက်ကူအမတို့ဒီစည်းနှံမျိုးပြောပါ့မယ်ဟုတ်ပြီနော် solute ဆိုတဲ့ solid ဖြစ်ခြင်းဖြစ်မယ် liquid ဖြစ်ခြင်းဖြစ်မယ်တနည်းအားဖြင့် ပြေ variance, right? ာင် like းဝင်မဲ့ပစ္စည်းဟုတ်ပြီเนาะไอ้ပစ္စည်းလေးကို solvent ဆိုရဲထဲထဲมาเทဖြ่อมา solvent นี่บ่ဖြစ်มาเลยสุดเอามาว่าอะยีဖြစ်มาบ่หอบีเนาะ liquid ะမျိုးမျိုးဖြစ်ไปเลยเอ๊ะนี่ liquid แท้ကိုอามารุหา solute ဆိုเลยอะยานี้ကိုเทဖြ่อไล่เลยบ่เนาะไอ้เทဖြ่อได้อะยานี้ solid ဖြစ်จริงဖြစ်มั้ย liquid ဖြစ်จริงจริงဖြစ်มั้ย အဲ့လိုပြောဆလုနဲ့ဆောဗန်နဲ့နှစ်မျိုးပေါင်းသွားတယ်ဘယ်လိုပေါင်းသွားလဲဆိုရင်အမကသမားဏီအောင်ပေါင်းသွားတယ်မစ်ဇေဘယ်ပေါ့နော်လုံးဝတစောဖြစ်သွားပြီပျော်ဝင်သွားတဲ့အထိပေါင်းသွားပြီးတော့ကြီးကြီးလေးလေးအသေးလေးရလာတယ်အဲ့ဒါကိုမှအမကဆလုရှင်လိုခေါ်ထားတာပါအခုမိုလာရီတီဆိုတာဒီဘာလဲဆိုတော့တူကအဲ့ဒီဆလုရှင်တစ်ခုရေးပြင်းအားကိုပြောတာပါဟုတ်ပြီနော်ပြင်းအားကိုတိုင်းတာနေရပြင်းအားကိုဖော်ပြတဲ့တာမနိုလိုဂျီတမ်တစ်ခုပါဟုတ်ပြီနော်အခေါ်အဝေါ်တစ်ခုပါအဲ့တော့ဘာလဲဆိုလို့ရှိရင်တူကအဲ့ဒီ solution တစ်ခုကိုပေါ့เนาะအမတို့ကယူလိုက်ဘယ်တော့မှမလာယူလည်းဆိုရင်1 dmv ယူလိုက်ပါတဲ့ဟုတ်ပြီเนาะဒုတဲ့1 dmv ပြောနေတဲ့ပုေါ်တော့အမတို့ရီထန်တပူးစာကွာတလီတာပလင်းတပလင်းစာဟုတ်လားရီထန်တလီတာပလင်းတပလင်းစာယူလိုက် solution ကိုနော်အဲ့တလီတာပဲလို့ယူလို့ရှိရင်အဲ့ထဲထဲမှာပါဝင်နေတဲ့ဆလုလေးဟုတ်ပြီနော် solid လည်းဖြစ်ချင်းဖြစ်မယ် liquid လည်းဖြစ်ချင်းဖြစ်မယ်အဲ့ဒီဟာရေးပမာဏအမတို့ကပြောတာဘယ်လောက်ဘယ်လောက်တိုင်းထားတာလဲဆိုရင် quantity in မိုးမိုးနဲ့တိုင်းထားတာဟုတ်ပြီနော်1 dmv solution ယူလိုက်တဲ့အချိန်မှာ ရေမှာပါနေတဲ့ဆလူတီပမာဏဘလောက်လေးဆိုတာကိုပြောတာဟုတ်ပြီเนาะဆလူ့ပမာဏများရင်ပြင်းအားများပါပေါ့ဆလူ့ပမာဏနေရင်ပြင်းအားနေပါပေါ့ဟုတ်ပြီเนาะအဲအဲ့လိုမျိုးပြောလိုက်တာကိုဗားလဲဆိုတော့အမားတို့ကမိုလာရတီပြင်းအားကိုတန်တစ်ခုညီလေမိုလာရတီလို့ပြောလိုက်တာမိုလာရတီလို့ပြောရင်အမားတို့ဒီဆလူ့ပမာဏကို మో းတဲ့အတိုင်းပင် solution ရဲ့ပမာဏကို DM ပြုနေတဲ့အတိုင်းပါပဲဟုတ်ပြီเนาะအဲ့ဒီလိုမျိုး1 DM ပြုမှာရှိနေတော့ solution ရဲ့ပမာဏ మో နဲ့တိုင်းထားခြင်းကိုအမားတို့က molarity လို့ခေါ်တာပါ။ဟုတ်ပြီနော်ဆက်သွားကြရအောင်။အေးလာပြီ။အဲဒီတော့ကအမားတို့က solution တစ်ခုကို1 L ပြန်ယူလိုက်တာ။ကဘယ်လိုရအောင်လွယ်ပေမဲ့အမားတို့ကမယူဘူးကွာ။မယူဘဲနဲ့ရှားကြည့်နေတယ်။ molarity ဘယ်လောက်ရှိလဲ။ဒီ solution ရဲ့ဒီပျော်ရည်ရဲ့ molarity ဘယ်အားဘယ်လောက်ရှိလဲဆိုတော့အမားတို့ကအတိရင်ရင်နဲ့ပဲလိုရရလဲဆိုတော့အဲဒီပျော်ရည်ထဲမှာထည့်ျော်ထားတဲ့ solution ရဲ့ మో ပမာနာကိုသိရင်အမားတို့ကအဲ့ဒီ solution ရဲ့ volume dm ပြနေမှာတို့ကစားလိုက်တဲ့အဲ့ဒါဆိုရင်အမားတို့ကအမားတို့ log in ရဲ့ molarity ဒီ solution ရဲ့ပြင်းအားကိုရပါပြီတဲ့ဟုတ်ပြီနော်ဒါပါတော့ကွာအမားတို့ကတကြာနော်တကြာကိုရေထဲမှာထည့်ဖြောထားတဲ့တကြာပြောကြီးဟွန်းတကြာရဲ့ మో ပမာနာကွာ90 మో ဟုတ်ပြီနော်အေးအမားထည့်ဖြောထားတဲ့ solution ကရေ ભે ထားပါတော့ဘောနော်ရေထဲမှာအမားကတကြာကိုထည့်ဖြောထားတယ် အဲ့ဒီတကြားပြုတ်ရေပမာဏကဂျာတော့10 dm³ กว่าတကြားရေပမာဏကကြာထည့်ရဟာတကြားပမာဏက grand နဲ့မပြောတော့ဘူးဗောမပြောဘဲနဲ့အမတို့က మో ပြောင်းပြောလိုက်ပြီ మో ဘယ်လောက် మో လဲဆိုရှင်50 50 మో ဟုတ်ပြီနော်50 మో အဲ့ဒါဆိုရှင်အမတို့ကအဲ့ဒီတကြားပြုတ်ရေပြင်းအားဘယ်လောက်လဲဆိုတော့50 O D 10 dm³ နဲ့စားလိုက်တော့ဘယ်လောက်ရအောင်လဲပြီရ5ရမှာဗောဟုတ်ပြီနော်အဲ့ဒါဆိုအမပြောထားတဲ့တကြားပြုတ်ရေပြင်းအားဒီ5 molarity ဖြစ်မယ်ဟုတ်ပြီနော် molarity ရဲ့ unit အောက်မှာအမှအမှရေးထားပါတယ်အောက်ဆုံးလေးရောက်မှာပါဟုတ်ပြီနော် units of molarity ပြီးဘာလေးလဲဆိုရင်အမားတို့က molarity ရဲ့အတူပေါ့နော်နှမ်းမယ် m ို့ယူပြီးတော့အမားတို့က m ကြိမ်းနဲ့သင်ရတာပြလုပ်လဲရတယ်လို့အမားတို့အခုလေးသင်သူ့ရဲ့ formula အရာကပါတယ်တော့ mo by volume ဖြစ်တဲ့အတွက်ကြောင့်မို့လို့ unit က mo by dm³ ဆိုတော့ရေးလိုက်တော့ mo/dm³ ဟုတ်ပြီနော် အကယ်၍မှအမားတို့ကပို့စာကြီးတွေ့တဲ့အခါကျရင်ရှိမာလေအမားပြောဘူးလေကမ်မီကယ်ရီအက်ရှင်တွေလုပ်ကြည့်တယ်ဆိုတော့အမားတို့ကစမ်းသပ်မှုတစ်ခုပဲဟုတ်ပြီနော်အဲ့တော့ပမာဏများများနဲ့လုံလောက်ရှိလို့ရှိရင်ထွက်တဲ့ပစ္စည်းကများများရတယ်ဆိုပေမဲ့အမားတို့ကဒီရီအက်ရှင်ဒီအမားတို့ကို NaA ဖြည့်စင်တယ်လားမဖြည့်စင်တယ်လားမသိဘူးဟုတ်ပြီနော်အဲ့ခါကျတော့ NaA ဖြည့်စင်နိုင်တဲ့ပစ္စည်းဆိုအမားတို့များများလုံးပြီးလို့ရှိရင်ပောက်ဝဲမှုတွေများများဖြစ်ကုန်မှာပေါ့အဲ့တော့နေနေလေးပဲလုပ်လို့ရှိရင်အမားတို့အတွက် NaA ဖြစ်တာနေလေး အဲ့ခါကျတော့အမားတို့ကအတိုင်းအတာလေးကိုတိုင်းတာတဲ့အခါကျတော့ယူလို့ရှိရင်စင်တီမီတာကယူနိတအသေးနဲ့ပမာဏနေနေလေးလောက်ကြတာညာတယ်။အဲ့ခါကျတော့အတိုင်းအတာကလေးပြီးဖော်လေ definition ရတာမိုပါဒီယံပြဆိုမိအမားတို့ကတိုင်းတာတဲ့အခါကျတော့ယူလို့ရှိရင်မီလီမိုး၄စင်တီမီတာကယူနဲ့တိုင်းနိုင်တဲ့အတွဲကြောင့်လို့ဗိုလာရတီကိုအမားတို့ကတွက်တဲ့အခါကျရင်မိုပါဒီယံပြနေတဲ့ရသလို့ဖော်နိုင်ရတယ်ဆိုချင်အမားတို့ကဆလုရဲ့ပမာဏကိုလေအကဲမှမီလီမိုးနဲ့တိုင်းရထားရင်အမားတို့က volume solution ရဲ့ dm³ ကိ ka, ုလေ cm³ နဲ day, day ့ပြောင်းတိုင်းလိုက်ပါပေါ့နော် unit ကို cm³ ပြောင်းပေးအဲ့ခါကျရင်မအားတို့ကဖောက်ရအောင်လို့ ml mode ပါ cm³ ရမယ်ပေါ့ okay မသိမှာဆိုလို့အမအောက်မှာရေးထားပေးပါတယ်1 ml ဒီ1000 ml ပါဟုတ်ပြီနော်1 ml ဒီ1000 ml နဲ့ညီတယ်1 dm³ ဒီ1000 cm³ နဲ့ညီပါတယ်အဲ့တော့ကြအောင်မအားတို့ကဒီ mode ပါ dm³ ဆိုရင် formula ရေးကြည့်ရအောင်1 ml ဆိုတော့1000 ml ပေါ့ 1 dm³ ဆိုတော့1000 cm³ ပေါ့။ဟုတ်ပြီနော်။အဲဒီခါကျတော့အပွား1000 ml ၊အောက်က1000 cm³ ဆိုတော့ချင်းလိုက်လို့ရှိရင်အဖြေရပါရောမှာ။ ml ပါ၊ cm³ ရောက်ပါမှာပေါ့။ဟုတ်ပြီနော်။အဲဒီခါတော့အမားတို့က unit of molarity သုံးလို့ရှိပါတယ်။ Molarity ဆိုတော့ M လေးယူလို့ရတယ်။ mol/dm³ ယူရတယ်။ ml/cm³ ယူရမယ်။ဟုတ်ပြီနော်။အမားတို့လူတွေတောင်မှနာမည်အိမ်နာမည်ရှိတယ်၊အကြောင်းနာမည်ရှိတယ်၊ဟုတ်တယ်မလား။ချစ်လို့ခေါ်ရတဲ့နာမည်ရှိတယ်။အဲဒီခါကျတော့ညီမတို့ကဒီ molarity လေးကိုလေ ယူနစ်သုံးခုရှိနေတာကိုလက်ခံပြလိုက်ပါဟုတ်ပြီเนาะတခြားဟိုင်းနဲ့မတူတာကအမားတို့ရဲ့မိုလာရတီပြီးယူနစ်သုံးခုဟာနံမဲသုံးခုအနေနေတာပြောင်းတာတန်ဖိုးဟာအတူတူပဲပြောနေတာက1မိုလာရတီဆိုရင်1မိုး/ dm³ အော်ဒါ new 1 millimole / cm³ အဲအဲ့လိုပြောနေတာဟုတ်ပြီเนาะဘာလို့ဆိုတော့ခုနကအမားတို့ပြရတယ်မလား millimole နဲ့ mole နဲ့ကတခြားကွာတယ် dm³ နဲ့ cm³ နဲ့ရလဲတခြားကွာတော့အဲ့ကွာနေတဲ့နှစ်ခုကိုလည်းအမားတို့ဟာစားလဲစားလိုက်တော့အရှိရခနန်းတန်ဖိုးဟာမပြောင်းတော့ဖြစ်သွားရော ဟုတ်ပြီနော်အဲ့တော့ရအောင်လို့ molarity, molarity and μm, millimolar CNV လက်ကျုသုံးခုဇလုံးဒီ unit ပဲပြောတာရှိရခဏန်းတန်ိုးတွေကတူတူပဲဖြစ်မယ်။ဟုတ်ပြီနော်။အေးလာပြီနောက်တစ်ခုပါလေဆိုတော့ molar solution ပါ။ဟုတ်ပြီနော်။အရှိမအမတို့ကပြောရေးရေးပြင်းအားကို molarity နဲ့ပြောသွားရတယ်။အခု molar solution ကတော့ပါလေတဲ့။ A molar solution of a compound is one which contains one mole of the compound in one cubic decimeter, 1 dm³ of the solution. ဟုတ်ပြီနော်။ 봐လဲ소러래아마로우가래솔루션리고래1 cubic decimeter 1 dm³ 라이미쿠나가아이멘몰라리티아이멘율라이미래애제이마아마로우가타인기라이래아이솔루션니마빠니래모고마나하1모모양씩게인래허비노1 mole of the compound 소러1모모양씩게인아마로우가아이솔루션고바로베라이마몰라솔루션로베라이마애시가아마로우예몰라리티가자러1 dm³ 마시래밀리모분마나고벼라허비노 밀리몰마나하1ဆိုရင်1몰လာရတီပေါ2ဆိုရင်2몰လာရတီပေါ3ဆိုရင်3몰လာရတီပေါဟဲ့အဲ့လိုဖြစ်သွားတာအခုဟာကကသူက몰라 solution ဆိုတာကတူတူဖြည်းဖြည်းပေါ့နော်သူက1 dm³ ထဲမှာပါနေတဲ့အဲ့ဒီ solution 1 dm³ ထဲမှာပါနေတဲ့ mm 몰ဟာ1 ml 몰ရယ်ပြောပါအောင်မေ몰ဟာ1ဖြည့်ခင်းရင်အမားတို့ရဲ့ solution ကို몰라 solution လို့ပြောပြောလိုက်တာဒီမှာပြန်ကြည့်အမားတို့ရဲ့몰라ရတီဖော်မြူလာမှာ ဒါသေးပါတော့သူပြောထားတဲ့ molar solution ကြီး molar 1 mole volume က1 dm3 ဆိုတော့1 mole by 1 dm3 ဖြစ်နေမှာပေါ့အဲ့တော့အမားတို့ရဲ့အဖြေက1 by 1ဆိုတော့1 MeV mole per dm3 ပေါ့1 mole per dm3 1 molarity အဲ့1 molarity ရှိတဲ့ solution ကိုအမားတို့ကဖော်လို့ပြောမှလဲဆိုရင် molar solution လို့ပြောမှာဟုတ်ပြီနော်ဆက်သွားမယ်ဟေးလာပြီပုံစာပြတော့ရအောင်အမားတို့ရင် molarity ဆိုတော့ equal အဖော်မြူလာရဲ့တစ်ခုထိထားပြီးသားတက္ကလာမှာဥပစာပြတော့ကြည်ရအောင် regulate the molarity of a solution prepared by dissolving 4.0 moles of the solute in sufficient solvent in to make a volume 2 dm³ of the solution. ဟုတ်ပြီနော်။ဘာပြောထားလဲဆိုလို့ရှိရင်4 moles of solute ကိုတဲ့ solvent တခုမှာပေါ့နော်။အမားတို့ကသူနဲ့တင့်တော်တဲ့ပမာဏအလုံလောက်ရှိတဲ့ solvent တခုထဲမှာထည့်ဖြော်လိုက်ပြီးတော့တဲ့2 dm³ ရှိတဲ့ solution လေးလုပ်မယ်တဲ့။အဲ့ဒီ solution ရဲ့ initial molarity ဘယ်လောက်ရှိပါသလဲတဲ့မေးထားတာ။ ဟုတ်ပြီနော်မိတာကမိုလာရတီအမားတို့ကိုမိုးပေးထားတယ် DMU ပေးထားတယ်ဟုတ်ပြီနော်အမားတို့ကဲကဲမစရီပဲဖြစ်ဖြစ်သင်္ချာပဲဖြစ်ဖြစ်ဖီဇစ်ပဲဖြစ်ဖြစ်ဘယ်ဘာသာလဲဖြစ်ဖြစ်အမားတို့ဟာမိထားတာတစ်ခုရှိနေတယ်ပေါ့နော်ဆိုပြန်စစချင်းအဲ့ဒီမေးထားတဲ့ဟာတွေငါ့မှာဖော်မြူလာရှိလားပေါ့โอเคဖော်မြူလာရှိတယ်ဆိုလို့ဆိုရှင်ငါ့ရဲ့ဖော်မြူလာတွေမှာပါမဲ့ဟာတွေအကုန်လုံးပြတ်ပေးချက်မှာပါနေလားဟုတ်ပြီနော် పేజ ကလု space, so the natural natural ံလောက so, ်ပြီလားမလုံလောက်လို့ရှိရင်ရှာမယ်ဒီသာလို့ရှိရင်အမားတို့လိုချင်တာကိုတွေ့မယ်အဲ့ပုံစံနဲ့တွေ့ပါမယ်ဟုတ်ပြီနော်အခုလေအမားတို့ကအဲ့တိုင်းပဲမေးထားတာက molarity molarity ရဲ့ formula ကိုခေါင်းနဲ့စဉ်းစားကြည့်ရှိလားရှိတယ်ဟဲ mole of the solute by volume dm3 အဲ့တော့အဲ့ mole of the solute by volume dm3 ကိုအမားတို့ကိုေးထားတာပုံစံကိုပြန်ကြည့်ပေးထားတယ် for mole dm3 okay အဲ့ဒါဆိုတစ်ထည့်တော်လိုက်ရင်အမားတို့အဖြေရပြီပေါ့ for mole by dm3 ဆိုတော့အဖြေက 4 M blue so lo 2 yawama bo 2 molarity molarity ne pyaw chin pyaw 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 lo shin yin mo pa dm pyu ne pyaw le ya par. Hobi no. Now de bawt twa ji ya. Hey de ma. Calculate the molarity Cal of the solution a solution ne prepare by adding hydrogranum sodium carbonate to sufficient water to make 1.5 dm pyu of the solution. Hobi no. Lo shin na ga 1.5 dm pyu the solution. ကဘိုလောက်ထားတာလဲဆိုရင်โซเดียนကာဘို900 g ကိုဒီထဲမှာထည့်ပြီးတော့ဖြော်လိုက်တယ် solution က1.5 dm³ ရတယ်အဲ့ဒီ solution အဲ့ဒီပျော်ရည်ရဲ့ molarity ဘယ်လောက်ရှိပါသလဲလို့အမားတို့ကိုမေးတယ်ခုနကတိုင်းပြန်စဉ်းစားမယ်အမားတို့က molarity ကိုလိုချင်တယ်ဆိုတော့ formula က mole of the solute by volume dm³ မှန်တယ်เนาะအဲ့တော့အမားတို့ကကြည့်ရအောင် mole of the solute လို့နေတဲ့ mole ဆိုတော့ပေးထားလာဆိုတော့ပေးထား โซเดียมคาร์บอเนตရဲ့ మో မပေးပေးနဲ့ సో เดียม కార్బోనేట్ ရဲ့ဘာကိုပေးထားလဲအမတို့ mass ကိုပေးထားတယ်ဟုတ်ပြီနော်အောက်ကအပိုင်းကြီးမှရှိမေ volume တော့တိလာကြည့်လိုက်တော့ okay volume တော့တိဟုတ်ပြီနော်အဲ့တော့အမတို့က more of the solute ဖြစ်တဲ့ సో เดียม కార్బోనేట్ ရဲ့ మో ကိုပြီးမှသာဒီပုံစံဟိုလာရတီကိုဆက်ချရလို့ရတယ်အဲ့ဒီတော့ more of the సో เดียม కార్బోనేట్ ကိုဘယ်လိုချမလဲကြည့်ရအောင် more of the సో เดียม కార్బోనేట్ ဆိုတော့အမတို့ကိုပေးထားတာက mass ဟုတ်ပြီနော်အဲ့တော့ mass သိရင်အမအရှိကအရှိအကန်လေးပေါ့ concept of mole มาပြောထားသေးတယ် mass ကိုသိ hash လို့ရှိရင်အမတို့ဒီ మో လို့ခြင်းလို့ရှိရင်အဲ့ဒီပစ္စည်းရဲ့ molar mass နဲ့အဲ့ဒီပစ္စည်းရဲ့ပေးထားတဲ့ mass ကိုစားလိုက်ရင်ညီမတို့လိုချင်တဲ့ మో ရမယ်ပေါ့ဟုတ်ပြီနော်အဲ့ခါကျတော့အဓိကကအဲ့ဒီပစ္စည်းပေးထားတဲ့ပစ္စည်းရဲ့အလေးချိန်တိလာဆိုတိရယ် 100g ကိုတိရယ် molar mass ကိုရှာလို့ရရင်ညီမတို့ဒီ మో ကိုတွက်လို့ရမယ်ပေါ့ okay အားသမားတို့ကထေဆုံးသွားရှာမယ်ကောင်းသေးအိုက်ဆလူရဲ့မိုလာမက်ဖြစ်သွားတာပေါ့ဟုတ်ပြီနော်ဆလူရဲ့မိုလာမက်ကိုကြည့်ဖို့ဆလူရဲ့ဖော်မြူလာကိုကြည့်မရမယ်ဟုတ်ပြီနော်ဒီမှာအမရေးပေး哈လို့ဆိုဒီယမ်ကာဗွန်နိတ်ရဲ့ဖော်မြူလာ Na2CO3 လို့ကြည့်တာဖြစ်စေခြင်းမူ Na2CO3 ရဲ့ဖော်မြူလာကိုကိုဟာအရင်လေးရသိပြီးတာဖြစ်စေခြင်းအမားတို့ကိုဒန်းပါဆိုဒီယမ်ကာဗွန်နိတ်ရဲ့ဖော်မြူလာရင်းနီးကိုသင်ခဲ့ဘူးလေအမလည်းပြောတော့ပါဟုတ်ပြီနော်အခုတော့ရေးထားပေးတယ်ဆိုဒီယမ်ကာဗွန်နိတ်ရဲ့ဖော်မြူလာသည် Na2CO3 ပါဟုတ်ပြီနော်အဲ့တော့ကြည့်ရအောင် Na2CO3 ဆိုတော့ သူတို့ရဲ့အလေးချိန်တွေဒီစိတ်မပူပါနဲ့ဆံမိုးခင်းထဲမှာအမားတို့ကိုအဲ့ဒီအလေးချိန်တွေအကုန်လုံးကပေးထားမှာပါဟုတ်ပြီနော်ဆိုရီးယားတလုံးရဲ့အလေးချိန်ကာဘွန်တလုံးရဲ့အလေးချိန်အဆီတလုံးရဲ့အလေးချိန်တွေကပေးထားမှာအမားတို့ကအဲ့ဒါကိုဖြူသွုံးရုံပါပဲဟုတ်ပြီနော်ဒါ getElementById ကျက်စီရမလို့ပါဘူးအခုအမားကဖတ်စာအဖြစ်မာလေးရေးမပေးထားဘူးပေါ့နော်ဒါပေမဲ့စာအုပ်ဖတ်စာရဲ့ဟိုနောက်ဆုံးမှာအမားတို့ဒီစာရဟာလေးနဲ့ပေးထားတယ်အဲ့ဒီ element တွေအားလုံးပေါ့အမားတို့ဒီဖတ်စာအဖြစ်မှာသုံးသမပြတွေ့ရမယ့်အလေးချိန်တွေအားလုံးရဲ့ element တွေအကုန်လုံးရဲ့အလေးချိန်ကိုနောက်ဆုံးမှာရေးထားပေးပါတယ်ဟုတ်ပြီနော်အဲ့ရနေလှမ်းကြည့်လေရပါတယ် နောက်မေးကြတဲ့တွက်ပါများဝိုင်းဒီအလီမန့်တွေအလီကြီးနှက်မိလာလိုက်ပြီဟုတ်ပြီနော်ဆိုရီယမ်ကအတုံးကို23အဲ့တော့နှလုံးဆိုတော့2နဲ့မြောက်မယ်ကာဗွန်ကအတုံးနဲ့ဆိုတော့12လေးချင်းက12ဆိုတော့12အောက်ဆီဂျင်ကအတုံးကို16သုံးတုံးဆိုတော့3နဲ့မြောက်လိုက်ရပြီပေါ့အားလုံးပေါင်းလေးချင်းကဘယ်လောက်လဲဆိုတော့106 106ပါဟုတ်ပြီနော်မိုလာမတ်ဆိုတော့ unit ဒီ gram per mole ပါ1 mole မှာရှိတဲ့အလီချင်းဟို NO6 106 gram per mole ပါဆက်ကြည့်ရအောင်အေး အမားကခုနကပြောခဲ့တယ်မိုးရှာမယ်ပေါ့မိုးရှာနေလို့ရှိရင် mass by mole လာ mass ဆိုတဲ့ formula နဲ့ရှာလေရတယ်မရှာဘဲနဲ့အမားအခုတွက်ထားတဲ့3ချက်တွင်းနေတဲ့ໂຕလေးလုပ်ရပါတယ်ဟုတ်ပြီနော်ခဲရချောင်း grant of sodium carbonate က1မိုးမှရှိတဲ့အလေးချိန်ဒီနော်အမားတို့ကသိထားတယ်အမားတို့ကိုပေးထားတဲ့အလေးချိန်က100 g 100 g sodium carbonate ဆိုရင်ဘလောက်မိုးဖြစ်မှာလဲဆိုတော့အမား3ချက်တွင်းနေတဲ့တော့ပြထားတာပါဟုတ်ပြီနော်3ချက်တွင်းကိုတွက်ရင်သိတဲ့ဟာကိုကိုယ်ရဲ့ เบเบ็ดเช็มมาทามั้ยมี้ห่าโกโกเยญาเบ็ดเช็มโหลจิน่าโกโกเยญาเบ็ดเช็มมาทามั้ยหอบีเนาะไอ้เหรออะคูลอล้อเสยมา300 ml โปรชาเลยโซดอะมาโลญาเบ็ดเช็มมาရှင်းနေတယ်1โมကိုရှင်းပြီးင်းเบเบ็ดเช็มက2កောင်ខ្ញុំဖြောင်းវាលាន់လာหอบีเนาะ100 g ပိုင်းတရား6ဆိုတော့ရရဖြေက0.9654ဖြစ်သွားတယ်ဟုတ်ပြီเนาะဖြေဒီတက်အောက်တော့နေရမှာဘာလဲဆိုတော့တရား6ပါ1โมဖြစ်ရတဲ့ကြောက်တော့အမားတရားဆိုရင်တော့တက်အောက်နေရတော့မှာဟုတ်ပြီเนาะအဲ့တော့ရရတဲ့ဖြေက0.9654โมအဲ့တော့အမားတို့က molarity အမားတို့လိုချင်တာက molarity solution carbonate မဟုတ်ဘူး molarity ကိုသိချင်တာအဲ့တော့ဆက်သွားရမယ်ဟုတ်ပြီနော် molarity ရဲ့ formula တွေမှာထည့်လို့ရပါပြီလား molarity သိပြီ volume သိပြီ okay အဲ့တော့အမားတို့ molarity ရှာလို့ရပြီပေါ့ molarity ရော solution carbonate ကိုထည့် volume ကိုထည့် volume ကဘယ်လောက်လဲ1.5 dm³ ကိုထည့်လိုက်ရင်အဖြေဘယ်လောက်ရပါလဲ0.6436 molarity ရပါမယ်ဟုတ်ပြီနော်ဆက်သွားရအောင်အေးဒီမှာလာပြီရှင်းပါလုံးကပုံစံကားကြတော့ပထမအောင်ဆုံးတည်းပုံစံဒီအမားတို့ကို mobi ha de volume pe ha de molarity sha de na laboga ja do mo me pe do ba ni mass ko pe de molarity sha kai no amaro ga mo a ni de sin mass <os> piao ni pi do ma molarity sha lai de a hu triya da boga ja do ji ya a quad volume of 2.0 molarity salivary acid required to react with 5 gran of zinc hobi no airo 5 gran of zinc le ni w ko atwa 2 molarity shi le salivary acid volume blao lu da le hobi no အဲ့တော့အမားတို့ကိုမားတို့ကိုမေးရသည် volume of the sulfuric acid ဟုတ်ပြီနော်အဲ့တော့ sulfuric acid ရဲ့ volume ကိုမေးတယ်ပေးရတာက sulfuric acid ရဲ့ molarity ကိုပေးထားတယ်နည်းနည်းလေးကြွမ့်ပြီးစဉ်းစားကြည့်အောင်အမားတို့သိထားတဲ့ formula တွေ molarity ရဲ့ formula ကိုပဲသိတယ်ဟုတ်ပြီနော် molarity ရဲ့ formula သည် mole by volume dm³ ဟဲ့အဲ့ဒီ molarity ရဲ့ formula ထဲမှာ volume လေးမပါဘူးလားပါတယ်နော်အဲ့တော့အမားတို့ကအဲ့ဒီ volume လေးကို molarity လေးနဲ့နေရလေးကြည့်ရအောင် molarity equal to mole by volume dm3 အ er, ဲ့တော့ equation ရေဟိုဘက်ဒီဘက်ကိုချိန်လိုက်တော့ volume equal to mole by molarity ဖြစ်သွားပါပေါ့ nestjs ရေးနေနော်အဲ့ခါကျတော့အမားတို့က volume ကိုအမိုးလေးကိုမြားပြီးရေးမိုးပိုင်း molarity လောက်လိုက်ရင်အမားတို့လိုချင်တဲ့ follow မြောက်ပါပေါ့ဟုတ်တယ်နော်အဲ့ခါကျတော့အမားတို့ဒီ sulfuric acid ရဲ့မိုးကိုตีมา sulfuric acid ရဲ့ထဲရမယ် volume ကိုตีมาဖြစ်သွားပြီ ဟုတ်ပြီနော်အဲ့တော့ সালফিউ ရစ်အက်ဆစ်ရဲ့မိုးကို띄ဖို့ရပေးထားတဲ့နေရာမှာမရှိတော့ဘူး။ဘာနဲ့တို့ခြေရအောင်လဲဆိုတော့အမအားတို့ကနောက်ထပ်ဥပစာတွေမှာပေးထားတဲ့ပေးချက်သည် zin ရဲ့ mass ပဲရှိတော့တယ်။ဟုတ်ပြီနော်။အဲ့တော့ပေးထားတာက zin ရဲ့ mass မေးနေတာလိုရင်းနေတာက সালফিউ ရစ်အက်ဆစ်ရဲ့ volume ဖြစ်နေတော့ကြောက်တော့ပေးရတဲ့ခြားမေးရတဲ့ခြားဆိုရင်အမအားတို့ဒီအခြေခံ equation သုံးရလိမ့်မယ်လို့မှတ်ပါ။ဟုတ်ပြီနော်။အဲ့ဒီကအခုပေးထားတဲ့ zin နဲ့ সালফিউ ရစ်အက်ဆစ်နဲ့ပေါင်းလိုက်တယ်ဘာလဲဆိုတော့ zin သာဖိနဲ့ဟိုက်ဒရိုဂျင်နဲ့ရပါတယ်။ဟုတ်ပြီနော်။ အဲ့ဒီတော့အမားရဲ့ဒီ equation ဘယ်လိုဖြစ်သွားရလဲဆိုရင် zin ဒီ metal ပါ sulfuric acid ဒီ acid ပါအဲ့တော့အမားတို့ဒီ course မှာ general formula လေးအော် sorry general formula general equation လေးတွေအမားတို့ရေး့ပါတယ် metal နဲ့ acid နဲ့ပေါင်းရင် salt plus hydrogen ထွက်ပါတယ်ဟုတ်ပြီနော်အဲ့ဒီအားလေးကိုဖြူထားတာပါ zin နဲ့ sulfuric acid နဲ့ပေါင်းနေ zin sulfate ဆိုတဲ့အစာထွက်တဲ့ hydrogen ဆိုတဲ့ gas ထွက်ပါတယ် ဟုတ်ပြီနော်ဒီဘက်ကထွက်တာကအေးမကြည့်အေးမှာတော့ equation ကတော့ပြည့်အောင်ရေးပြရမှာဖြစ်နေရဲတော့ပြောင်းလို့ဒီဘက်ကထွက်တာတိမှဖြစ်မယ်ဟုတ်ပြီနော်အဲ့တော့ဇင့်နဲ့ sulfuric acid နဲ့ပေါင်းရင်ဇင့် sulfuric နဲ့ hydrogen gas နဲ့ရတယ် equation ကညှိပြီးသားပေါ့နော်ညှိနေပါတယ်ဇင့်တစ်လုံးတစ်လုံး hydrogen နှစ်လုံးနှစ်လုံး sulfur တစ်လုံးတစ်လုံး oxygen လေးလုံးလေးလုံးညှိနေတယ်ညှိနေပြီးတော့ okay နောက်တစ်ဆင့်သွားမယ်ပေါ့နော်အဲ့ဒီတော့ equation အရာအမားတို့ဒီဇင့်1 mole က sulfuric acid 1 mole နဲ့ပေါင်းတာပါဟုတ်ပြီနော်အဲ့ခါကျတော့ အမာ sorry, so းရေ P ာကပုံစံမှာကြီးလိုက်တော့ saturated acid ရေးပေးထားတဲ့ဟာက oh sorry saturated acid တွေ zinc ကိုပေးထားတာ5 gram လို့ပေးရတာ zinc ရဲ့ mass ကိုပေးတာ log in ထားကအမားရောက zinc ရဲ့ mole ကို తీ တော့မှာ equation အရာ saturated acid ရဲ့ mole తీ မှာအဲ့ခါကျတော့ zinc ရဲ့ mole ကိုရှာမယ်ဆိုရင်ခုနကပုံစံအတိုင်းပဲဖြစ်သွားတာပေါ့ဟုတ်ပြီနော် mass ကိုပေးထားတယ် mole ကို log in ရင် mass by molar mass ဆိုတဲ့ formula နဲ့တွက်ချင်သူကမှတွက်ရင်3ချက်တွက်နေနေသူက ဟုတ်ပြီနော်အဲ့တော့ပထမအဆုံ okay, းအဆင့်ညီအမတို့ကဇင်းရဲမိုလာမက်စ်ကိုရှားမယ်ပြီးရင်ဇင်းရဲ మో ရှားမယ်ဇင်းရဲ మో တီရောမ equation ကနေ solubility ရဲ့ మో ကိုရှားလို့ရမယ်ဟုတ်ပြီနော် solubility ရဲ့ మో ကိုတီမား solubility ရဲ့ volume ကိုရှားလို့ရ Okay ပထမအဆုံးအဆင့်ညီမမိုလာမက်စ် of ဇင်းလေးကိုရေးလိုက်ดิဟမ်အဲ့တော့မိုလာမက်စ် of ဇင်းကတော့လွယ်ပါတယ်အရှင်းရအမားတို့ဆိုရင်ငါမင်းတို့တွက်စီရမလိုဘူးဇင်းကတလုံးထဲဖြစ်နေလို့ရကြဘူးလို့ပေးထားတဲ့ဟာလေးခြိုက်လိုက် unique gram per mole တက်လိုက်ပေါ့เนาะ62.5 మో 4 gram per mole အဲ့တော့အမားမိုးချမယ်မိုးချတော့ဒီမှာအမားဖော်မြူလာနဲ့တွက်ထားပေးတယ်ဟုတ်လား mass in gram by molar mass ဖြစ်မယ်အဲ့တော့ mass in gram က5 gram molar mass က65.4 gram ပါမိုးထည့်လိုက်တော့0.0765မိုးပို့သွားတယ်ဟုတ်နော် Okay အဲ့တော့ zinc ရဲ့မိုးရပြီပေါ့နော် equation ကိုပြန်ကြည့်ပါ equation မှာအမားတို့သိရတာက zinc ရဲ့မိုးဒီ1မိုးဆိုရင် sulfuric acid 1မိုးနဲ့ပေါင်းတာအဲ့တော့အခုဒီမှာကြည့်ကြည့်ဥပစာမှာဟာတို့ရတဲ့မိုးက0.0765မိုးဆိုတော့ saturye sin ရဲ့မိုးဒီလေ equation အ e ရာဆို0.0765မိုးနေပဲပေါင်းရပါပို့ဟုတ်ပြီเนาะအေးဒီမှာ by equation အရာ1 more of sin က1 more of saturye sin နေပေါင်းထားတာ824နေပေါင်းတာအဲ့တော့ကြာလို့0.0765 more of sin so ဆိုရင်0.0765 more of saturye sin ဖြစ်မှာပေါ့ဟုတ်ပြီเนาะ okay အမတို့ကမိုးကိုကြည့်ပြီးဆိုရင် สารฟิวเรียแอซิดရဲ့ဖော်မြူလာလုံးချရလို့ရပြီပေါ့။အမှားပထမဆုံးဖော်မြူလာအစစ်ကိုအရင်ရေးထားပေးရတယ်ပေါ့နော်။ molarity of the sulfuric acid က equal to molar of the solute by volume indian view of the solution ပေါ့။ဟုတ်ပြီနော်။အမှားရိုဂျင်တာက volume ကိုရိုဂျင်နေဖြစ်ရမလို့နေရာလေးလိုက်တယ် molarity နဲ့ volume နဲ့ကို။အဲ့တော့ molar of the solute by molarity of the solution ဖြစ်သွားတယ်နော်။အဲ့တော့ volume of the solution ကိုရိုဂျင်တော့အမှားထည့်လိုက်ပေါ့နော်0.0765ကိုထည့်အမှားတို့တည်တယ် molarity ဆိုရင်2 molarity လေးကိုဖြည့်လိုက်တော့အဖြေတော့ရပါလာ0.0 3825ဖြစ်သွားတာပေါ့ဟုတ်ပြီနော်။ဒီလိုချိန်ရဲ့ဒီမှာပြင်ကြည့်ပေါ့။ဒီလိုချိန်ရဲ့ Safari ရဲ့ SAF ဖုန်းလုံးလေးရပြီပေါ့နော်။အနောက်မှာမှာတို့က0503825ဆိုတာလေးရပြီ။ဟုတ်ပြီနော်။ဆက်သွားမယ်။ဟေးဘာလဲဆိုတော့ dilution of a solution ။ဘာလို့လာလဲ။ Dilution means ရေရောတာပါ။ဟုတ်ပြီနော်။ Dilute လုပ်တယ် means ရေရောတာ of a solution ။ပျော်ရေထဲကိုရေရောတဲ့ကိစ္စပါ။ဟုတ်ပြီနော်။ပြောချင်တဲ့သဘောကအမားတို့ အဲ့ဒါအငြင်းလုံးနေတဲ့ကိစ္စပဲ။ကောင်းစဉ်အကြီးကြီးနဲ့ခုမှသင်တာပါဗောနော်။တမားတော့အိမ်နေမှာဖြော်ရီဖြော်တယ်ဗောနော်။ဖြော်ရီပလင်းရေရေရောလိုက်တယ်။ရောလဲရောဖြော်哦ဖြော်ရီတပလင်းဗောနော်ရေတောင်းလိုက်တယ်။တမားတော့ရေထည့်တယ်ဗောနော်။ရေတလီတာလေးဖျက်ချင်းဖျက်မယ်ရေတွေဗုံလေးဖျက်ချင်းဖျက်မယ်ဗောနော်။တော့လောင်းထည့်လိုက်ပြီးဖြော်လိုက်တယ်။ခေါက်လိုက်ဖြော်လိုက်တော့တောက်ကြည့်လိုက်တယ်ဗော။အော်တော့လိုက်လိုက်ဗော။ဟဲခြိုးလိုက်တာဗော။ခြိုးလိုက်တာခြိုးလိုက်တာလဲဆိုတော့မပါလို့ကြရတော့ရေရောလိုက်တယ်။ဟုတ်နော်။ရေင်းနေတဲ့ရောရေင်းနေတဲ့ရောတစ်ခွက်လောက်ရောနှစ်ခွက်လ dilution of a solution ဆိုတာအလားအလာပြောတာပါ one and given aqueous solution is diluted တဲ့သူကအမားလို့ကဒါ theory ပြောပေးဖို့ပေါ့နော်ပေးထားတဲ့ aqueous solution means အရှင်းပါလေအမားပြောဘူးလေ solute နဲ့ solvent နဲ့ဖြော်လို့ပျော်ရည်ရမှာ solution ဆိုတာအဲ့ဒီမှာအမားလို့ရဲ့ solvent ဒီ water ဖြစ်သွားရင်အမားလို့ရဲ့ solution ကို aqueous solution လို့ခေါ်ပါလေဟုတ်ပြီနော်ရည်နဲ့ဖျော်ပြစီနည်းရော်ရော်အဲ့အဲ့ solution ကိုအမားလို့က aqueous solution လို့ခေါ်မှာဟုတ်ပြီနော် အဲ့တော့ when a given aqueous solution is diluted with water ရေထည့်ရောလိုက်မယ်ဆိုရင် the quantity of mole of the solute does not change but the concentration or molarity does change ဒါလေးမှတော့သိပြီးသားပဲမင်းစသားကြည့်လေနော်ခုနကပြောတယ်၄မော်ရေတပရင်းလုံးမှတော့ထောင်းထည့်လိုက်တယ်ပုံးထဲကိုပြီးတဲ့ပြီးတော့ရေတပုံးတော့ထည့်လိုက်တယ်ပုံးဆိုပြီးတော့ဟုတ်ပြီနော်ဒါပေမဲ့အဲ့လိုလောင်းထည့်ပြီးဖြောရအောင်မှပဲပြောရည်ကြီးလားဖြိုးရနေပြီလို့မမတော့ရေထည့်ရောလိုက် လေแทย่อลงอชูอ่ะป่อลงเฮ้อนีรอเบสูขึ้นไปเนาะไอ้กะจ้ะรอไอ้อชูป่อราปีนหาดิคอนเซนเทรชั่นปีนอ่ะบะวนิอะภิมอลาริตี้บะหอบีเนาะมอลาริตี้กะจ้ะรอปีนลงอ่ะคุณน่ะกะร้องอ่ะมอลาริตี้ปีนนี่แหละอะคูมอลาริตี้ย่อลงแล้วโตละอะมารอชูป่อวะบีโอ้ถ้าใบแม้อะมารอไอ้เฉยมาแท้ท้าได้เซลูขึ้นได้เลมมอเปียวเอะดับลิ้นเบหูเรเนาะเยมย้องเก็งกะเลมมอเปียวเอะดับลิ้นเบ ဒီရောပြီးရလေမောပြောရေဟာအဲ့ solution နဲ့မှာဒပလင်းပဲအဲ့တွကြောင့်လို့အမားတို့ဒီ solution ဖြစ်တဲ့ပစ္စည်းရတော့ပမာဏမပြောင်းဘူးအစရေမရောခင်ကအခြေအနေနဲ့ဒီရောပြီးအခြေအနေမှာပါနေတဲ့ solution ပမာဏဒီတိုင်းပဲဘာပြောင်းသွားရလဲဆိုတော့အမားတို့ကရေအနည်းများပဲ꽌သွားတာဟုတ်ပြီနော် dilution လုပ်လိုက်တဲ့အကြောင်းလို့အမားတို့ကရေတို့ွားတယ်ရေတို့ွားရတဲ့အကြောင်းလို့အမားတို့ရဲ့အချိုးပော့သွားတယ် means concentration အဲ့ solution ရဲ့ပြင်အားအဲ့ solution ရဲ့ molarity လျော့သွားတယ် ဟုတ်ပြီနော်။ तू आ ဒီမှာတော့ရော့သွားတယ်မပြောဘဲနဲ့ molarity သ change me molarity ပြောင်းသွားနိုင်တယ်လို့ပြောနေတာ။ဟုတ်ပြီနော်။ပြောနေတဲ့သဘောကအမားတို့ဟာ solvent ပေါ့နော်။ solvent ဖြစ်တဲ့ရေအပြောင်းအလဲလွယ်ရရဲ့အတွက်ကြောင့်မို့လို့ဒီဘက်က molarity ကအပြောင်းလဲရှိပေမဲ့အမားတို့ရဲ့ solution ပမာဏကဒီအပြောင်းလဲမရှိပါဘူး။ဟုတ်ပြီနော်။အဲ့ဒါကိုပြောနေတာ။အဲ့တော့အောက်မှာသူရှင်းထားပြီလေ။ One n solution dilute တဲ့ရေရောတာကအဲ့လိုကြောင့်မို့လို့ concentration ဖြစ်တဲ့ molarity ဒီ decrease ဖြစ်မယ်။ ဟုတ်ပြီနော် the concentration of the resultant solution means ရေရောပြီးသားဟာကိုပြောချင်တာဟုတ်ပြီနော် resultant solution is the inversely proportional to its final volume တို့ရတဲ့ဘောကအမအားလို့အစတုန်းကရေမရောခင်တုန်းကရှိနေတဲ့ volume နဲ့ရေရောပြီးသားရဲ့အချိန်မှာရှိတဲ့ volume ကကျတော့တိုးသွားမှာပေါ့ volume ကရေရောလိုက်တော့ဟုတ်တယ်နော်အစက1 dm³ ဆိုရေရောပြီးတဲ့အချိန်မှာ1.5 dm³ ဖြစ်မယ်2 dm³ ဖြစ်သွားမယ် ဒါ備မဲ့မိုလာရတီကကြာကြတော့အစာတုံးကရှိနေတဲ့မိုလာရတီဒီကျင်းနေမယ်ရေရောလိုက်တဲ့ချိန်မှာမိုလာရတီကယော့သွားမယ်ဟုတ်ပြီနော်အဲ့တော့じゃမလို့မိုလာရတီ ਨੇ သူ့ရဲ့ solution volume ਨੇ ဒီဖြောင်းမြဲအချိုးကျနေတယ်လို့ပြောကြတာဟုတ်ပြီနော်အစာတုံးကမိုလာရတီက volume ကကြာကြတော့ပြောကြနေတယ်လို့ volume ကကြာကြတော့ဒိုးဝလာဖြေရောလိုက်လို့ဒါ備မဲ့မိုလာရတီကကြာကြတော့ယော့သွားတာပဲ အဲ့လိုပြောချင်တာဟုတ်ပြီနော် volume ကတိုးလာတယ် molarity ကကျတော့ကျော့သွားတယ်အဲ့တော့យ៉ាងဘယ်အချိုးကျနေတယ်လို့သူပြောချင်တာ inversely proportional to its final volume ဟုတ်ပြီနော် molarity ကကျပြီးတော့ volume ကကျတော့တိုးသွားတာဖြစ်တဲ့ကြောင့်យ៉ាងဘယ်ဖြစ်နေတယ်စက်ကြည့်အောင်နော်အေးလာပြီဒီမှာ concentration သည် inversely proportional with 1 by volume မှာဟုတ်ပြီနော်1 by volume ဖြစ်တဲ့ကြောင့်យ៉ាងဘယ်အချိုးကျရဲပေါ့အဲ့တော့အမှခက်မြောက်လိုက်တယ် concentration into volume သည်အမြဲတမ်း constant ဖြစ်မှာပေါ့ ဟုတ်ပြီနော်တို့ကျင်တဲ့ဘောက solvent ပမာဏ solution ရဲ့ volume ပမာဏကပြောင်းမယ် concentration ကပြောင်းမယ်ဒါပေမဲ့တို့အသေးသေးမှထည့်ထားတဲ့ solute ပမာဏကမပြောင်းဘူး constant ဖြစ်မယ်ဟုတ်ပြီနော်အဲ့တော့ c1 v1 means concentration နဲ့ volume ရဲ့မြှောက်လတ်ပေါ့နော်ပထမရေမရောခင် c1 v1 ရေမရောခင်အခြေအနေက concentration နဲ့ volume နဲ့ရမြှောက်လတ်ဒီဘက်ကရရောပြီးတဲ့အခြေအနေက concentration နဲ့ volume ရဲ့မြှောက်လတ်ကတူတူပဲတို့ကျင်တဲ့ဘောကဒီလိုပေါ့ အမားတို့ရဲ့မိုလာဒီဘက်မှာရေးထားရယ်ပေါ့နော်မိုလာရတီနဲ့ဗော်လ ్యూమ్ နဲ့မိုလာရတီရဲ့ဖော်မြူလာကိုပြန်စစ်စားကြည့်မိုလာရတီ=မိုး/ဗော်လ ్యూమ్ DM +ဟုတ်တယ်နော်အဲ့တော့အမားတို့ကမိုလာမိုးကိုလိုချင်ရင်မိုလာရတီနဲ့ဗော်လ ్యూమ్ နဲ့မြှောက်ရမှာပေါ့ဟုတ်တယ်နော်မိုလာရတီနဲ့ဗော်လ ్యూమ్ နဲ့မြှောက်မယ်အဲ့တော့ရအောင်မားတို့ကဒီမှာဓာိုင်လူချင်းပုံစံလေးမှာအမားတို့ရဲ့ဆလူဝိပမာဏကဒီမပြောင်းနေတဲ့အတွက်ကြောင့်မို့လို့မိုလာရတီကိုတိုးလိုက်ရင် concentration ဒီ concentration ဖြစ်တဲ့ molar အရပါ우 concentration ဖြစ်တဲ့ molarity ကိုတိုးလိုက်ရင် volume ဖြစ်တဲ့ dm³ ရော်မယ် volume ဖြစ်တဲ့အခုထားလို့ရှိငါကြတော့ volume ဖြစ်တဲ့ dm³ ကိုတိုးတာပေါ့နော် volume ဖြစ်တဲ့ dm³ ကိုတိုးလိုက်ရင် molarity ကကြတော့ကျပါမယ်ပြီးရင်အားကကြတော့ရောသွားမယ်ဒါပေမဲ့အမှတော့ကအသေးသေးမှပါနေတော့ solute ပါတာကမပြောင်းပါဘူးလေအဲ့ဒါတော့ constant ဆိုဒီဘက်ကဟာလေးဖြစ်နေတာပါဟုတ်ပြီနော်အဲ့တော့ကြည်ရအောင်အောက်ကပုံစံလေးပေါ့နော်ပုံစံလေး lambda how many cubic centimeters of a 0.1 molarity solution must be diluted with water to make 2 dm³ of 0.25 molarity solution hobi no tu a ba lou chin know? na le so yin 0. 0.1 molarity solution ne ko ma ro ha ye ba law yaw pay ya ma le de ba lou chin na le 2 dm³ phet daw know? a lou ma hobi no 2 dm³ ne volume ကကြတော့ molarity ကကြတော့ဘယ်လောက်ဖြစ်သွားကျင်လာလဲဆိုတော့0.025 molarity ဖြစ်သွားကျင်တာဟုတ်ပြီနော်အစတုံးကရှိတာ0.1နောက်ဖြစ်သွားမယ့် molarity က0.025 volume 2တွေကကြတော့2 dm³ ဟုတ်ပြီနော်ဒီဘယ်လောက်ရောင်းမလဲပေါ့မမတို့မှာရှိနေတဲ့ပထမအုံဆုံးရှိနေတဲ့ solution ရယ်ဒူးတွေပမာဏကိုမသိမည်ဟုတ်ပြီနော် အဲ့ဒီတော့ရေဗလာုတ်ရောမလဲကိုတွက်ချင်ရင်အမားတို့ကအစာကရှိတဲ့ဗော်လ ్యూ မဲကနေဗော်လ ్యూ မ်ပေါ့နော်ခုနကအမားတို့စဉ်းစားကြည့်ရအောင်အပားရဲ့တချားပြောက်ရည်လေးเนาะတချားပြောက်ရည်ပြောလာတာထားပါတော့တချားက90 ml ထဲတယ်ပေါ့နော်ဒူးတွေကအဲလေဗော်လ ్యూ မက1 dm3 ပေါ့အဲအဲ့မှာအမားရဲ့ပြင်အားကြီးကအရင်များနေတယ်အမားအဲ့နရေထက်ရောလိုက်ပြီကွာရေထက်ရောလိုက်တဲ့အချိန်မှာဗော်လ ్యూ မကဒူးတွေ2 dm3 ဖြစ်သွားတယ်ဟုတ်ပြီနော်အဲ့ခါကျရင်အမားရဲ့ molarity လေးကြောက်ပါမှာပေါ့ဟုတ်ပြီနော် အဲ့ဒီ ਵੇਂ အမားဟာစဉ်းစားကြည့်အစလုံးက 1DMU ကနေ 2DMU ဖြစ်သွားအောင်လုပ်လိုက်တာအဲ့ဆိုအမားကြီးဘယ်တော့ထည့်လိုက်ရအောင်ဆိုတော့နောက်ကထည့်ရောလိုက်ပြီးရလာတဲ့ 2DMU တွေကနေအစာရှိတဲ့ 1DMU ကိုနှုတ်လိုက်ရင်အမားတို့ထပ်ထည့် delete ပြမလားမရဘူးလားရရတယ်နော်အဲ့ခါကျတော့ဒီပိုးစားမှလည်းမတော်အဲ့တိုင်းပဲစဉ်းစားပါနောက်ကရထားပြီးသားဖြစ်သွားတဲ့ရေရောပြီးသားဓူးတွေနေကနေရေမရောရသေးခင်ဓူးတွေကိုနှုတ်လိုက်ရင် ထည့်လိုက်တဲ့ရေပမာဏရမှာပေါ့အဲဒါဆိုအမားတို့ကပထမရေဘူးလေးနဲ့ဒုတိယရေဘူးလေးကိုသိမာရမယ်ဟုတ်ဘူးနော်ရေမယောကင်ဗော်လ ్యూమ్ နဲ့ရောပြီးဗော်လ ్యూమ్ နဲ့ကိုသိရမယ်အဲဒါဆိုပုံစံကိုကြည့်လိုက်တော့အမားတို့ကရေမယောကင်ဗော်လ ్యూమ్ ကိုမသိဘူးရေရောပြီးဗော်လ ్యూమ్ ဒုတိယံပြုတ်ကိုပဲသိတယ်အဲ့တော့ရေမယောကင်ဗော်လ ్యూమ్ ဒုတွေကိုသိမှာအမားတို့ရဲ့ how many centimeter cubic centimeter ဆိုတဲ့ရေဘလားရောလဲဆိုတဲ့ကိစ္စသိတယ်ဟုတ်ပြီနော်အဲ့တော့ဘလိုတော့မလဲကြည့်ရအောင်စဉ်းစားပုံတော့ပြောပြီးပြီနော်အဲ့တော့ အခြ S <S ေတော်ကအပေါ်ကဆက်ကြအောင်ကြည်အောင် 2DMU of 0.025 solution must be made ပထမဦးဆုံးအမားတ uh, ို့ကဖောက်လိုက်ရတယ် 2DMU နဲ့0.025 molarity solution ရှိနေမယ်ဟုတ်တယ်နော်ဒီလိုပြီးတဲ့အခြေအနေမှာ solution ကအဲ့လိုဖြစ်သွားတာအဲ့တော့အဲ့ solution ရဲ့အာ molarity ပေါ့နော်ကြည်အောင် molarity ဆိုတာဘာကိုပြောတာလဲဆိုတော့ more of the solute by volume in DMU of the solution အမားတို့ကဒီပုံစံမှာ molarity ရဲ့ volume ရေပြောပြောနေတော့အမားထိစုံကနေ molarity ရဲ့ ဖော်မြူလာလေးကိုရေးထားပြီးတာပါဟုတ်ပြီနော်အဲ့တော့ကြည့်ရအောင်အဲ့ဒီဒုတိယရေရောပြီးတဲ့အခြေအနေမှာအဲ့ဒီ solution နဲ့မှာ మో လာရတီဘယ်လောက်ရှိနေမလဲ మో of the solution ဒီ molarity နဲ့ volume dilution နဲ့ညှောက်လိုက်ပါဘူးညှောက်လိုက်တော့0.025နဲ့2နဲ့ညှောက်လိုက်တော့0.05ဟုတ်ပြီနော်အမအရှိမ dilution ပြောရいやအစားတွေကပြောထားတယ်ရေရောခင်နေရေရောပြီးနေတဲ့အခြေအနေမှာအแทးတဲက solution ပမာဏဒီမပြောင်းပါဘူး အဲ့တော့យ៉ាងကိုရေရောပြီးတဲ့ဒီ0.025နဲ့2 dm³ နဲ့ညှောက်လိုက်လို့ရတယ်ဘိုးဒီရေရောခင်ငါရှိနေတဲ့ဘိုး ਨੇ တူတူပါပဲဟုတ်ပြီနော်ဆက်ကြည့်ရအောင်အခုဆိုအမအားတို့ကမိုးပမာဏကိုပြီးသွားပြီဟေးတာပြီ Volume in centimeter cube of the solution အဲ့တော့ခုလည်းကအမအားတို့ရဲ့မိုးဒီရေရောခင်တို့ကမိုးနဲ့တူတူပဲမှလား ဟုတ်ပြီနော်ရေရောလုံးကရေရောပြီးသွားတဲ့ချိန်ကြီးကရရတဲ့မိုဒီရေမယောကင်အားရတဲ့မိုးနေတူတူပါပဲအိခါကျတော့အမားတို့ကရေမယောကင်လုံးက concentration ကိုပုံစံမှာပြီးထားပြန်ကြည့်လိုက်ဒီမှာဟောလီနော် how many cubic centimeters of a 0.1 molarity solution လို့ပြောတော့အမားတို့ကိုဒီမှာရေမယောကင်ကအမားတို့ကို molarity ပေးထားတယ်0.1 molarity အခုအမားတို့ကအဲ့ solution ရဲ့ మో ကိုသိပြီး molarity ရဲ့ మో ရယ်ကိုသိရင်အဲ့ဒီ ဒီမျိုးရောဂင်ကဆဲ ल्यू ရှင်းရဲ့ဗော်လ ్యూమ్ ကိုရှာလို့မရဘူးလားရရနော်1 2ဒီမှာဟုတ်ပြီနော်အဲ့တော့ဗော်လ ్యూమ్ ကိုໂລရှင်တော့မီလီမိုးအော့ဖ်သဲလူဘိုင်မိုလာရီတီနဲ့အမှားစားလိုက်တယ်ဟုတ်ပြီနော်အဲ့တော့အရှင်းမာလုံးကအမှားတော့သိထားရတာကမိုးໂລဂျင်တာကဗော်လ ్యూమ్ ကစင်တီမီတာကုနဲ့ໂລဂျင်နေတော့အမှားဖောက်ရလဲဆိုတော့မီလီမိုးပြောင်းလိုက်တယ်မိုးကနေမီလီမိုးပြောင်းတော့တစ်ထောင်နဲ့မြောက်တယ်10 ^ 3နဲ့မြောက်တယ်ပေါ့မြောက်လိုက်တော့ 0.05ကိ mm ုတ hmm. န mm ်ပါပါ3နဲ့မြှောက်တယ်မိုလာရတီက0.1ဆိုတော့0.1နဲ့စားလိုက်တယ်အဖြေဘယ်လောက်ရပါလဲ900 ml တွေထားတာဖြစ်ရတဲ့ကြောင့်မို့ follow the 5 ml q of the solution အဲ့တော့500 ml q of 0.01 molarity must be taken and map out ကတော့ diluted to 200 ml ဟုတ်ပြီနော်အဲ့တော့ molarity sorry molarity ပထမဆောလုရှင်ရေမရောခင်ကဆောလုရှင်900စင်တီမီတာကျူကိုယူပြီးတော့0.025မိုလာရီတီရအောင်လို့အမာလိုသည်ဟောပေါ်တော့ 2dm ပြုထ í ရအောင်ရေရောပေးရမယ်လို့ပြောချင်တာဟုတ်ပြီနော်ဆိုတော့ तू က sorry အမာပုံစံဖတ်တာရှမ်းသွားတယ်နော်ရေရောတာကိုလို့ရှင်းတာပြောချင်တာမဟုတ်ဘူး how many cubic centimeters of 0.1 molarity mol solution must be diluted ဆိုတော့ the 0.1 molarity solution ya ah solution ကိုဘလောက်ယူပြီးတော့ ddm2 ဖြစ်အောင်လုပ်မလဲအဲအဲ့လိုမီလိုက်တာဟုတ်ပြီเนาะအဲ့လိုမီလိုက်တာပါအဲ့တော့အမားတို့တလိုက်တဲ့ပုံစံကအပြည့်ဒီလိုလေးရတယ်ပေါ့ဒီနည်းနဲ့တွက်ချင်တဲ့သူကမတွက်ရင်အမားတို့ဒီ dilution of the solution ပေါ့เนาะ dilution ကိုဖော်မိုင်းတက်လို့ရပါ ဖော်မြူလာကပါလေဒီတော့ခုနကအမှားလို့ပြောခဲ့တဲ့ဟာပေါ့နော် M1V1=M2V2 ဟုတ်ပြီနော်အဲ့ဒါနဲ့တွက်ပါမယ်အဲ့ဒါကပိုးရွေတလားပေါ့နော် before ထားလို့ရှိရင် after ထားလို့ရှိရင်အမှားတို့ခွဲလိုက် before ထားလို့ရှိရင်မှာအမှားတို့က molarity ကိုတိရယ် follow မတိဘူး after ထားလို့ရှိရင်မှာအမှားတို့က molarity ကိုတိရယ် volume လည်းတိရယ်အဲ့ခါကျတော့အမှားတို့က formula က M1V1=M2V2 အဲ့ခေတ်မှာအမှားတို့ကလိုချင်တာက V1 ဖြစ်နေတော့ဂျန်နေတုံးခုလေတိနေပြီ အဲ yeah, uh, hmm. Now, left, then, ့အဲ့ခါကြရင်မတော့ loginar view မှ hmm. uh ာဖြစ်ရကျတော့ပုံနေတဲ့ m1 ဒီမှာပို့လာအဲ့တော့ m2 v2 / m1 ဖြစ်သွားမယ်ဟုတ်ပြီနော်ဒုတိယအဆင့်ရောက်သွားပြီနော်အေး sorry ဒီမှာ m2 v2 / m1 ဟုတ်ပြီနော်အဲ့ဒီမှာအမားတို့က m2 က0.025 v2 က 2dmu m1 က0.1ပို့လာ ready စားလိုက်စားလိုက်တော့အဖြေတော့ရောက်လာလိမ့်ဒီမှာ0.05 dmu of the solution အဲ့တော့ how many cubic centimeter နဲ့မေးထားတော့အမားတို့က0.05ကို gigam ju ah ni centimeter ju pjang chin ni a lo thong ni myaw bi hobi no a lo a phi ya lo ya ba lo 800 centimeter ju wa be hobi no chai dai ni ne twat ba ku na ga a shi ya pyo ga de di ni ne twat chin ne twa lo ya de prathom a u song mo sha baw bi yo ma mo wa ni de sin pyan bi yo uh molarity go sha ya de ni da ma mho lo chyo shin ne da lo shin ye formula ne myo lo chin ne so yin di ni ne twat ba hobi no okay set twa ya hma so um အလိုပုခာကြတော့ပါလေဆိုရင်ね if တဲ့အခုရေရောတဲ့ပုံစံကဒီနာကြတော့မလာမဲပေါ့เนาะကြည်ရအောင် if 20 cm³ of 1.0 M sulfuric acid and 60 cm³ of 0.2 M sulfuric acid are mixed what would be the molarity of the final solution ဘာလို့မလာလဲဆိုတော့အမားတို့က solution တစ်ခုကိုရောလိုက်ဟုတ်ပြီနော်ပြောရတဲ့ပုံက C က ဖြော်ရီတစ်ခုရှိတယ်ပေါ့เนาะနောက်ကဖြော်ရီနဲ့နှစ်ခုပြောလိုက်တယ်ဒါပေမဲ့ဖြော်ရီကအမျိုးသားတူတယ်เนาะ Salicylic acid ဖြော်ရီ၄ကြီးပဲဘာလဲမတူတာလဲဒီလိုဆိုရင်ပြင်းအားပဲမတူတာပေါ့ရှိက1.0 molarity ဆိုတော့1နဲ့ထားပါတော့ molarity 1ရှိရဲ့ Salicylic acid ဘလောက်နေလဲ2 cm q နဲ့ molarity 0.2ရှိရဲ့2ရှိရဲ့6 cm q Salicylic acid နှစ်ခုမှာတော့ရှိုးခလိုက်။ပြောရလို့ရှိရင်ပြင်းအားဘလောက်ဖြစ်သွားမှာလဲ စကားကြည်အောင်เนาะ solution နှစ်ခုရောပြီရောလိုက်တော့အဖိတ်အိမ်မရှိရော වා ပြီရော වා ပြီ solution နှစ်ခုပေါင်းသွားတာဟုတ်ပြီเนาะပေါင်းသွားတာဖြစ်တဲ့တော့ရအောင်လို့သူတို့တွေမှာရှိနေတော့ solution နှစ်ခုတွေမှာရှိနေတယ် మో လာရတီလေးပေါင်းသွားမယ် solution နှစ်ခုတွေမှာရှိနေတယ်ဘုံလူပမာဏလေးပေါင်းသွားမယ်ဟုတ်ပြီเนาะအဲ့ခါကြာရတော့ကြအောင်လို့အမားတို့ကအမားတို့ရဲ့မိုလာရတီဒီစလုံးကရှိရဲ့1မိုလာရတီလည်းမဟုတ်တော့ဘူး ဒုတိယဘာရှိရဲ0.1မိုလာတီလည်းမဟုတ်တော့ဘူးနဲ့မိုလာရတီအစ်စ်ဖြစ်သွားလိမ့်မယ်။ဟုတ်ပြီနော်။အဲ့တော न न ့မိုလာရတီအစ်စ်ကို ሎጂ င်ဘလို့ပြန်ပြတ်မလဲဆိုတော့အမားတို့ဒီခုနကပြောလိုက်တယ်နော်။မိုလာရတီ ሎጂ င်ရင် more of the solute ကိုဒီဘုံလုံးထည့်ရန်ပြုနေစာမျိုးပေါ့။ဟုတ်တယ်နော်။အဲ့တော့အခုအမားတို့ရဲ့ మో ဒီ solution တစ်ခွက်လုံးထဲမှာရှိတဲ့ మో အကုန်ရောပါလာ။ volume ကကြာတော့လေ solution တစ်ခွက်လုံးထဲမှာရှိတဲ့ volume အကုန်ရောသွားလာ။ အဲ့တော့တို့အမားတို့က solution တစ်ခွက်လုံးရေ మో ့ကိုထွက်အဲ့ మో ့ကိုပေါ့ volume တစ်ခွက်ကိုပေါ့ပြီးတော့မှအမားတို့ရဲ့ new solution new molarity ကိုໂລရင်းအဲ့ဒီပေါင်းလို့ရရတဲ့ millimole ကို మో ့ကိုတီးပေါင်းလို့ရရတဲ့ volume နဲ့အစားအဲ့ဒါကမှအမားတို့ရဲ့ new molarity ဒါမှမဟုတ်ချက်ချင်းလေရောပြီးသား solution ရဲ့ final solution ဖြစ်မှာပေါ့ရောပြီးသား solution ရဲ့ final molarity ဖြစ်မယ်ဟုတ်ပြီနော်အဲ့ဒီကတော့အမားတို့က solution တစ်ခုချင်းစီရဲ့ మో တက်တက်စီတွေ့ပါတော့เนาะ solution တစ်ခုချင်းစီရဲ့ మో ရှားလို့ရတာဆိုတော့ရပါတယ်အမားတို့ကို volume ပေးထားတယ် molarity ပေးထားတယ်ဟုတ်တယ်เนาะ solution တစ်ခုလုံးရဲ့ volume ကို molarity ကိုပေးထားရတော့ကြောက်မှလို့ကြည့်ကြည့်လိုက်ပါအမားတို့ကို volume ကို centimeter cube နဲ့ပေးထားတယ်ဆိုတော့ဒီတော့အမားတို့ဒီ molarity ပါ milli mole နဲ့ထုတ်လိုက်မယ် mole နဲ့မထုတ်တော့ဘူးဟုတ်ပြီเนาะဒါဆိုမဟုတ်ရင်အမားတို့က mole နဲ့ထွက်ချင်လို့ဆိုလို့ရှိရင် volume ကို dm³ ကြောင်းနေရမှာဆိုလို့မပြောင်းတော့ဦးမ milli mole နဲ့ပြွက်လိုက်တယ် milli mole ဆိုတော့ molarity into volume in cm3 of the solution ပြသွားတာပေါ့ molarity က1.0 volume က20 ml ယူမြှောက်လိုက်မြှောက်လိုက်ပေါ့20ရပါတော့ဗျာ1နဲ့မြှောက်တာဟုတ်နော်20နဲ့1နဲ့မြှောက်တော့20ပေါ့20 ml ရမယ်ဒါကပထမဆက်လက်ဖြူရဲ SA ရဲ့ ml mo ဒုတိယဆက်လက်ဖြူရဲ SA ရဲ့ ml mo အတွက်မြင်ရေးဒီမှာ0.2 ml ဆက်လက်ဖြူရဲ SA ဆိုတော့ molarity နေရာမှာ0.42ထဲ အာဗော်လ ్యూ မီယာမှာစစ်စစ်ဖြောင်းလိုက်တော့12ရမှာပေါ့โอเคခုနကအမပြောလိုက်တာပဲတိုတယ်မီလီမိုးကိုရှာ20နဲ့20နဲ့ပေါင်းတော့30တူတယ်ဗော်လ ్యూ မကိုရှာ20နဲ့60စင်တီမီတာကုရေဆိုတော့ပေါင်းလိုက်တော့80စင်တီမီတာကုရရသွားပြီရပြီနှစ်ခုလုံးယူနစ်တူတယ်เนาะအမတို့ဒီမိုလာရတီရဲ့ယူနစ်တွေဒီမိုပါဒီယမ်ကုမီလီမိုးပါစင်တီမီတာကုနောက်တစ်ခုကမိုလာရတီဆိုတော့သုံးခုပြောတာအဲ့ဒါကြောင့်မီလီမိုးပါဒီယမ်ပြဆိုတာလည်းမရှိဘူးမိုးပါစင်တီမီတာကုဆိုတာလည်းမရှိဘူး အခုယူနေတဲ့ခုကိုညီအောင်ကြီးရဲညှီပေးရအောင်။မီလီမိုးဆိုဆင်တီမီတာယူပြေးရအောင်။မိုးဆိုရင်ဒီမ်ယူပြေးရအောင်။အခုညီလာဆိုတော့ညီရဲမီလီမိုးနဲ့ဆင်တီမီတာယူ။ Okay အဲ့လိုထည့်လိုက်တော့မယ်။ Molarity of the final solution ဒီမီလီမိုး of the solution by following in centimeter ယူ of the solution ဆိုတော့မီလီမိုးအခုငါကပေါင်းထားတာ32ပုံလုံးကကြတော့80စားလိုက်တော့0.4 molarity ဟုတ်ပြီနော်။အဲ့တော့ molarity နှစ်ခုဒီ molarity အစားကပြောက်က1ဒီရောက်က 0.2 0နှစ်ရ so um. ောက်ရေဂျားဖြစ်တယ်0.4ရောက်ပါတယ်ဟုတ်ပြီเนาะနှစ်ကုလုံးရဲ့မိုလာရီတီနည်းမတူတော့ဘူးဟုတ်ပြီเนาะဆက်ကြည့်ရအောင်အဲခုနကတော့ငါအမားတို့ပြောခဲ့တဲ့ကိစ္စက volumetric analysis ကို volumetric analysis တွေက causing တခုမိုလာရီတီကိုပြောခဲ့တယ်အခုနောက်တစ်ခုကဘာလဲဆိုရင် titration ပါ titration ဒီဒီခဲရေခေါင်းစဉ်ကြီးပါဟုတ်ပြီเนาะ titration ကိုဒီ ဒီခန်းကိုနားလေကိုတိုက်ထရရှင်းကိုနားလေမရမြဲတိုက်ထရရှင်းနည်းနည်းလေးတော့ဖြုတ်တယ်သိက္ခွင့်စကားတွေနဲ့နားထောင်ပြီပါဟုတ်ပြီเนาะအမေပြောတဲ့ဟာကိုနားမလေလို့ယူရှင်ခက်ခါထက်ခါပြန်နားထောင်ကြပြီပါအမေရောငါလေတိုက်ထရရှင်းညီတစ်ခါလေးနဲ့ရှင်လို့နားမလေပါဘူးနှစ်ခါသုံးခါပို့အမေရောရှင်ရပါတယ်အဲ့ဒါကြောင့်မို့လို့မောင်လေးညီမလေးတို့နားမလေလို့ရှင်ရေလေအမေအခုရှင်းပြရတဲ့ဟာကိုနှစ်ခါသုံးခါပြန်နားထောင်ပြီပါဟုတ်ပြီเนาะအဲ့တော့တိုက်ထရရှင်းဆိုတာဘာလဲ titration ဆိုတာဒီသူဟာဘာကိုပြီးထားတာလဲဆိုတော့မဟာတို့က procedure ကိုຫນံမိပြီးထားတာအရှိက molarity ပြီးပြင်းအားကိုຫນံမိပြီးထားတာဟုတ်ပြီနော်ပြင်းအားကိုမဟာတို့က molarity လို့ပြောလိုက်တာ solution တစ်ခုရေပြင်းအားဟုတ်ပြီနော်မဟာတို့တခြားပြောရည်ပြောရွှေရွှေရွှေတော့ခြုံလားပေါ်လားပေါ်တခြားပြောရည်ဆိုကျွန်တော်ငန်လားပေါ်လားပေါ်ဟဲ့အဲ့လိုပြောနေတဲ့အချိန်မှာ titration ကတော့မဟာတို့က procedure ကိုຫນံမိပြီးထားပါဘာလို့တဲ့ procedure လေးကြည့်ရအောင်ဟုတ်ပြီနော် procedure ဆိုတာဒီမဟာတို့ လိုပြောမှာလေပစ္စည်းတခုခုထုတ်တယ် reaction တခုခုထုတ်တယ်တော်တော်အော် reaction တခုခုလုတ်တယ်ဗောနော်အဲ့ဒီဟာကြီးကိုအမားတို့ကနာမည်ပေးထားတာဟုတ်ပြီနော်အဲ့တော့ကြည့်ရအောင် The titration is used for the procedure in which a solution of a standard reagent reactant is added to a specific volume of a solution of n molarity တတော်ရှုပ်သွားပြီဟုတ်နော်စာရေးဖက်ပြီးတော့တကာလာမှာဘာဟုတ်ပြောနေတာလေဆိုရင်နေအမားတို့က solution နှစ်ခုကိုပြောမယ်ဟုတ်ပြီเนาะ titration ရဲ့ titration procedure ဟာပြောလို့ရတာလဲဆိုတော့ solution နှစ်ခုကိုရောတယ်ပထမ solution ကြီးအမားတို့က molarity တိဟုတ်ပြီเนาะဒုတိယ solution ကကြတော့ molarity မသိဘူးဘာသိလဲဆိုတော့အမား volume တိဟုတ်ပြီเนาะအဲ့ဒီ volume တိရဲ့ solution ကိုယူပြီးတော့အော် sorry molarity တိရဲ့ solution ကိုယူပြီးရောအမားတို့ဟာ volume မသိတ like ဲ့ molarity မသိတဲ့ solution ကို solution ရဲ့ molarity ကိုရှားခြင်းကို titration လို့နာမည်ပေးထားတာเนาะပြန်ပြောမယ်အမားတို့ဟာ solution အမားတို့မှာ solution နှစ်ခုရှိရဲပေါ့ဟုတ်ပြီနော်ပထမ solution က molarity သိရဒုတိယ solution က molarity ကိုတော့မသိဘူးဒါပေမဲ့အဲ့ solution ရဲ့ volume ကိုသိရအမားတို့ပါ10 ml 10 cm³ 10 cm³ 20 cm³ 20 cm³ တဲ့ Q မြင်အမားတို့ဟာသိရဒါပေမဲ့အဲ့ solution ရဲ့ molarity ပြင်ရကိုမသိထားဘူး ဟုတ်ပြီနော်အဲ့ဒီ solution ပြင်ရမသိနေတယ် solution ရဲ့ပြင်ရကိုအမားတို့ဒီအရှိကပြင်ရသိတယ် solution ကိုသုံးပြီးတော့ရှားပါဟုတ်ပြီနော်အဲ့လိုသုံးပြီးတော့ရှားရဲ့ process ကိုအမားတို့ဟာနားမေပေးရတာပါလေဆိုတော့ vibration ပါဟုတ်ပြီနော်ကြည့်ရအောင်ခဲဒီပါအမားတို့က procedure တစ်ခုလုပ်မယ်ဆိုတော့ပစ္စည်းတွေလိုပါပေါ့ဟုတ်ပြီနော်အဲ့တော့အမားကတော့ပစ္စည်းလေးတွေကိုစက်ခန်းဖွင့်ထားပါတယ် a greatest use in vibration ဘာ၄လဲဆိုတော့ burette ရယ် pipette ရယ် بيكاؤ كونيكا فلاش ပါဟုတ်ပြီနော်ဗျူရက်ဆိုတာဘာကြီးလဲပေါ့နာမည်အတိအကျပါနောက်မှအမှပြပါမယ်ဘာဖြစ်စည်းလဲဆိုတာဟုတ်ပြီနော်ဗျူရက်ဆိုတာဒီအမှရောက်ကပြစည်းဘာဟုတ်တိုင်းတာလဲဆိုရင် a solution of non concentration of molarity is at အမှခုနာပြောရနော်တိုက်ထွေးရှင်းပါပြောရနှစ်ပူးရှိတယ်ဗျူရက်ဒီပထမပြောရအိုတိုင်းမေကောင်ပေါ့ molarity သိတဲ့ကောင်ကိုတိုင်းတာပီပတ်ကကျတော့ a solution of unknown concentration of molarity is measure ပီပတ်တီခုလည်းကအမှရွယ်ဒုတိယဆောလုရှင်ကိုတိုင်းမယ့်ကောင်ပေါ့ဟုတ်ပြီနော်မိုလာရတီတော့မသိဘူးဒါပေမဲ့အဲ့ volume ရဒုထည်ကိုသိရဆိုတာအဲ့ volume ရဒုထည်ကိုသိအောင်တိုင်းမယ့်ကောင်ပါပီပတ်ကဟုတ်ပြီနော်ဗျူရက်ကောပီပတ်ကောဒီဘာကိုတိုင်းရလဲဆိုရင်အဲ့ solution ကြီးရ volume ကိုတိုင်းတာပါဗျူရက်တီရဲ့ volume ကိုတိုင်းပါပီပတ်တီရဲ့ volume ကိုတိုင်းပါဒါပေမဲ့တိုင်းတဲ့ volume တိုင်းတဲ့ပြည့်စည်ခြင်းမတူတာဗျူရက်တီ molarity သိတဲ့ကောင်ကိုအများဆုံးတိုင်းနေပီပတ်တီ molarity မသိတဲ့ကောင်ကိုအများဆုံးတိုင်းနေဟုတ်ပြီနော် 비가오고니컬플랫ကဖာလို့တာလဲဆိုတော့အမားတို့ကအဲ့တိုင်းထားတဲ့ပစ္စည်းတွေကိုရောမဲ့ခွက်ကွာအဲ့အဲ့လိုမြင်လာရက်စီတွေမှာဟုတ်ပြီနော်အဝိတ်တဲ့အချို့ကတော့အမားတို့က solution တစ်ခုရောတာမဟုတ်ဘဲနဲ့ mass နဲ့ရောတာအခု solid ကိုရောတာလည်းရှိသေးပေါ့နော်အဲ့အဲ့လိုမျိုး solid တွေကိုချင်းချင်းလည်းရရဒါမှမဟုတ်လို့ရှိရင်လေ precisely no volume ခုနကအမားတို့ပိပတ်နဲ့တိုင်းလိုက်ပြီးကွာ20 cm 25 cm ယူအဲ့အဲ့တိုင်းလိုက်ပြီးတော့ထည့်လိုက်ခွက်သေးကိုအဲ့အဲ့ထည့်လိုက်လည်းဆိုအမားတို့ကအဲ့ထည့်တဲ့ခွက်ကိုအမားတို့ကခေါ်တာပါ beaker or conical flask လောက်ခေါ်တာပါဟုတ်ပြီနော်ဆက်ကြည့်အောင်ဟဲ့ဒီမှာအမေပြောသွားတဲ့ ब्यूरेट တွေပစ်ပတ်တွေ conical flask တွေ ਆ ပါလေပေါ့နော်ဟဲ့ဒီပဲထိစုံကောင်းလေးခဏလीနော်ဒီမှာဒါ Cornica Flash ပါတာအသေးလေးပေါ့နော်။အမားတို့ Cornica Verse တို့ရောများများညီတို့မျိုး unit bar လေးလည်းရှိတယ်ပေါ့ခင်းလေးရာကြီးလိုက်ပေါ့နော်။၁၀အရ၅၀၂၀၀၂၅၀။အဲလိုမျိုး unit bar လေးရှိတယ် unit မပါတာလေးရှိတယ်။ဟုတ်ပြီနော် Cornica Flash ဒီအရားလေးကြောက်ဒီဘက်ကိုကြည့်။ Pipat ။ Pipat ဒီအမားတို့ကဒီမှာကြည့်။ဒီအရေအဖောင်းလေးတို့လား။ဟဲ့အဖောင်းလေးရှိတယ်။ထိတ်ဆုံးမှာတို့ရဲ့အမှတ်လေးတွေရှိတယ်အမား။အဝါတို့နီတို့အပြာစိမ်းတွေအဲ့လိုရှိတယ်ပေါ့နော်။အေးဒါလေးရှိမယ်။ ဒီကကောင်ဆောင်ကဟာကကျတော့ဖြူရက်ပါချောင်းကြီးอ่ะအရှိကြီးပဲဟုတ်ပြီနော်ဖြူရက်ချောင်းကြီးอ่ะရှိကြီးပါအမားတို့ရဲ့ပီပတ်တော်တော်များများတီသူဟာ face volume ကိုတိုင်းတာပါတွေ့တဲ့ဘောကဒီမှာကြီးကြီးလားဟဲ့ထိစုံကတချောင်းက100လို့ကြီးစား मी အဲ့ဒီပီပတ်ချောင်းဒီ100 cm³ volume ကိုတိုင်းလို့ရတယ်မားနေဆိုအမားတို့ကနှက်လို့မရဘူးသူ့အလျင်မှာဆိုနှက်တယ်အနှက်မပါဘူးကွာအမားတို့ဖြူရက်နဲ့မတူကွန်နီကာ flash နဲ့မတူဘူးပေါ့နော်ဖြူရက်ကကျတော့ဒီမှာကြည့်သွားအသက်ကလေးအမားတို့ pn လိုပဲတွေ့လားအေးအစိတ်စိတ်ကလေးလေးပါတယ် ပဲတော့ကအမားတို့ဘလောက်ထည့်ကျင်လဲဘလောက်လိုကျင်လဲဆိုတော့ကအတ í ကြပြောလို့ရတယ်ဖြူရက်အမားတို့ပြောမှာ55ထည့်ကျင်တာလား60ထည့်ကျင်တာလားဟေးအဲ့တော့အစိတ်သေးသေးလေးတွေကအစာဖြူရက်ကချလို့ရတယ်ဒါမှမဟုတ်ပြပတ်ကမရဘူး तू ဘလောက်လိုရီတာ तू တိရရလိုရီတာအမားတို့ဆိုးလိုက်လို့ထင်အတ í ရအစ်ပဲဟုတ်ပြီနော်အတ í ကြတော့ရရတယ်ဒါမှမဟုတ်တိရရတစ်ခုပဲတိုင်းလို့ရတယ်90ဆိုတော့အဲ့ပြပတ်မသုံးနဲ့90ပြပတ်ကိုတော့သုံးဒီမှာကြည်တယ်90ပြပတ်တစ်ခုရေးလို့လားဟုတ်ပြီနော်အဲ့တော့အမားတို့ကဗော်လုမင်းကိုတိုင်းတာချင်းလို့ရှိရင်ပြပတ်ဒီတိုင်းတာကိုတော့အတ í ရရတယ်ဒါပေမဲ့အဲ့အတ í ရတိုင်းတာတစ်ခုပဲရတယ် အများဆုံးဗီဘက်တွေရအရုံမျိုးပေါ့ဆိုတော့သူကဆောက်ဝအတွင်းကထက်တယ်ကွာအိပ်ဗီဘက်တွေရအဲ့တော့အမားတို့ကဘယ်လိုလုပ်လဲဆိုလို့ဆိုရှင်အဲ့ဗီဘက်ထဲကိုရေထည့်ကျင်တာပေါ့နော်ထည့်ရင်းတဲ့အခါကျတော့ဘာလို့ကလဲဆိုလို့ရှိရင်အမားတို့ဒီပက်လေးတွေကိုဗီဘက်ကိုပေါ့နော်ဒီကော်နီကာဖလက်ဆိုထဲထဲမှာအမားတို့အဲ့တိုင်းကျင်နေဆိုရှင်ကိုအရင်ထည့်လိုက်ပေါ့နော်ထည့်ပြီးတော့လုပ်လို့ရှိလို့ရှိရင်အော်ဒါမှမဟုတ်ဆိုရှင်ထည့်ထားရဲခွက်ထဲကိုဗီဘက်ထည့်လိုက်ဟုတ်ပြီနော်ခွက်ထဲကိုဗီဘက်ထည့်လိုက်ထည့်ပြီးတော့လုပ်လို့ရှိလို့ရှိရင်ဘာလို့ကလဲဆိုတော့အမားတို့ကဒီက ဟုတ်ကောလေအလေးအပြားထားလေရာဘာဘတ်ဆိုအပြိုင်အောင်လေးတူလားဟုတ်နော်အမားတို့အများအားဖြင့်တော့လက်ခွဲကန်းတွေမှာအနီလေးတွေဟိုပါလေအောက်အုန်နီခဲရောက်လေးတွေရှိတယ်နော်အဲ့ဒါလေးကိုကသူကအနောက်ကဖောက်ထုတ်လိုက်လို့ဆိုရှင်ပြီးပြပက်ရဲ့ခေါင်းလို့ပြောမလားဖင်လို့ပြောမလားခါဖင်ပေါ့နော်အဲ့အိတ်မှာတက်နော်လေးညှစ်ပြီးမှတော့လေးဆုပ်ထည့်ရတာကွာဟုတ်နော်လေးအာဘူပေါင်းလေးအောင်အဲ့ထိတ်ကလေးမှာမတက်ခေမှာတော့လမ်းထဲအရင်ညှစ်ထုတ်တာညစ်တော့ဘာကြီးတက်လိုက်လာလိုက်လို့ရုပ်ရှင်မှာတော့လေးဖောင်းသွားမှာပေါ့နော်ဟေးဒီ ရာဘဘပလေးဒီအမအတို့ကညှိလိုက်ဖွင့်လိုက်လုပ်လို့ရတယ်ပေါ့နော်။ဟဲ့ကတော့ပျော့လေး။အဲ့တော့အမအတို့ကညှိပြီးတော့တက်လိုက်လလိုက်လို့ရှိလို့ရှိရင်ကပြပတ်ထဲကလီလီကိုလီလီတည်ဘူပေါင်းလေးယောက်သွားအောင်ပေါ့။ရာဘဘပဖြဲရောက်သွားမယ်။အဲ့ခါကျတော့အမအတို့ရဲ့ပြပတ်ထဲမှာလီဟာနေဖြစ်သွားမှာဖြစ်ပေါ့နော်။လီလီမှရှိတော့တဲ့အခါကျတော့အမအတို့ကအဲ့ပလင်းလေးအားဟီလီတည်ပြပတ်ထဲကိုတက်လာ။ဟဲ့အဲ့အင်းလေးအမအတို့ကပြပတ်ကိုဖြည့်ရတယ်ပေါ့နော်။ဖြည့်ပြောယူတယ်။ဖြူရက်ကားကျတော့ဗိုလ်လုံးတည်ရဲ့ကောင်ကတော့ဒီမှာဘင်းလေးမှာအမအတို့ရဲ့မူလီလေးပါရတယ်ပေါ့နော်။ solution မထည့်ခင်အမားတို့ကဒီမူလီကောင်းလေးကိုကြက်လိုက်ကြက်ထားပါပေါ့နော်ကြက်ထားပြီးရင်ပိတ်ထားပေါ့ပိတ်ထားသူက verb လေးပါရပါတော့အခွင့်ပေးရလို့ရတယ်ပိတ်ထားပိတ်ထားပြီးဒီမှာရှိသူ့ရဲ့ထိတ်ဆုံးပေါ့နော်ကတော့ကနေမှာတော့ solution ကိုထောင်းချဟုတ်ပြီနော်။ထောင်းချလိုက်အမားတို့ဘယ်အမှတ် ठी ထည့်ရရလဲပေါ့နော်။အဲ हे ထည့်လိုက်ထည့်လိုက်ထည့်တာ။ဟမ်အဲ့လိုသွားမှာ။တစ်ချက်ကြည့်ကြည့်ပါအမားတို့က ব্যuret ဒီ titration လုပ်နေတဲ့အချိန်မှာသုံးရကောင်ပါ။အဲ့တော့ကြောင့်သူရဲ့အမှတ် ठी ဒီအမားတို့ကအပေါဆုံးကမှစရည်သုံးရနေအမှတ် ठी ဟုတ်ပြီနော်။ဘာလို့လဲဆိုအမားတို့က solution ဘာ ပါခေ research, sheep, like icus, ctions, we ာ်လ we ေ reaction လောလောချီချို့ရှင်အောက်ကနေဖြွှန်ချပါအောက်ကနေဖြွှန်ချအောင်ဖြစ်တဲ့ကြောင်ရော့လာရင်အပေါ်ကနေရော့လာမှာအဲ့တော့အမားတို့ကဖက်ရင်အပေါ်ကနေစဖက်ကြအောင်ဖြစ်ကြကြတော့အမားတို့ကအမှတ်၄0လုံးပြီးအပေါ်ကနေစရည်ထားတာပါ၃90 20 50အေးဘယ်တော့လဲ၄ဘယ်တော့50ပြီးတော့ဘယ်တော့ဖြစ်သွားလဲမသိဘူးဟုတ်ပြီနော်အဲ့အဲ့လိုဖြစ်ကြအောင်အမှတ်တော့သူနှစ်ဘက်မှားတယ်မသိဘူးဩ30 20 30 40 50အဲ့လိုသွားတာဟုတ်ပြီနော်ဒါဖြူတဲ့ချောင်းလေးပါပြည်စည်းလေးမမြင်ဘူးကနေဘာလို့နေရလဲကျွန်မဆိုလို့အမားတို့ပုံကြီးပြရတာပါ ဟုတ်ပြီနော်ဆက်သွားကြည့်ရအောင်ခေဒါပစ္စည်းတွေအကုန်လုံးစင်လိုက်ပြီဟုတ်ပြီနော်အမားတို့ခုနကကတော့ပီပတ်နေစုပ်ထားတဲ့ပစ္စည်းလေးကိုဒီကော်နီကာဖလက်ဆေးဖီကာတွေကိုခဲလိုက်မင်းဗျူရက်ကဒီမှာပါဗျူရက်ကိုကျတော့အမားတို့ကဒါဗျူရက်စတန်ဘုံနော်ဗျူရက်ကလပ်ခဲဟိုဂျီဗျူရက်ကိုညှက်ထားတာပါဘို့ဟိုအမားတို့ကိုင်ထားနေတယ်သူရရှင်တစ်ချောင်းလုံးဟုတ်လို့ကိုင်ထားနေသူအဲတော့ဂျူရက်ကိုချိတ်ထားလိုက်ဒီသားတော့အမားတို့ဒီမှာကြီးသူရခုနကကတော့ဖာဘရီရှိရပြီလားအဲ့ဗက်လေးကိုအမားတို့အဖွင့်ပိတ်လုပ်ရင်ဒီအောက်ကအပေါက်လေးကြီးရလေးရေးရကြ ဟုတ်ပြီနော်ဒီမှာ reaction ဖြစ်မှာပေါ့ reaction ဖြစ်တဲ့နေရာလေးတွေ့လားအဲ့လိုလေးအရောက်ကြီးရမ်းပြောင်းနေ reaction ဖြစ်တဲ့နေရာမှာဟုတ်ပြီနော်အဲအဲ့ဒါပါဒါဒီပထမအမားတို့ solution ထိတဲ့နေရာကိုမှတ်ထားပါဘောနော်ပြီးရင်အဲ့ရနေတော့အမားတို့ဘလောက်ဖောက်ချလိုက်လေးပို့အဲအဲ့ဒါတွေ့မှာဟုတ်ပြီနော်ဆိုတော့ဒီမှာက dihedral club ဒီမှာဟုတ်ပါဒီမှာနှစ်ခုဖြံလို့လုပ်ရဲပေါ့နော်ဒါကထောင်ထားတဲ့တန်းလေးဒါ solution ထိမယ် module လာ NaOH aqueous non concentration မှာ dihedral ထဲမှာထည့်ရဲកောင်းဒီ concentration ထည့်ရဲកောင်းကိုပဲထည့်ပါလေ ဟုတ <laughs> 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 <h> ်ပြီနော်အောက်ကဗီကာလေးမှာထည့်ထားရဲကောင်ကပီပတ်နဲ့စုပ်ပြီးတော့ concentration မသိတဲ့ကောင်ထည့်ထားတာဟုတ်ပြီနော်အဲဒါလေးကဟောပေါ့နော်ဓပ်ပုံလေးလို့ရုပ်ဟောဖြစ်နေလို့ဆွဲထားတဲ့ပုံလေးဖြစ်နေလို့ဒါကအပြင်မှာတကယ်ဟာလေးပေါ့နော်ဓပ်ပုံလေးပေါ့ဒီလိုခွက်ကလေးနဲ့ဒီလိုဖြူတဲ့ခြောင်းလေးပေါ့နော်အစုံလေးမဆန့်လို့ပုံသွားဟုတ်ပြီနော်အစုံလေးလှက်လိုက်ချင်းမှဒီဓပ်ပုံကြီးဆက်ဆက်ကြည့်ပါကြော်ပါပါဆိုလို့ဟုတ်ပြီနော်ဆက်ကြည့်ရအောင်ဟေးအော်ဒီမှာအမဗီဒီယိုလေးတခုပြဖို့ရှိပါသေးခဏလေးပါနော်

ခုနကပြောသွားတာတိုက်ထရေရှင်းကြီး concentration မသိရစလို့ရှိင်းလေ concentration သိရစလို့ရှိင်းလေနှစ်ခုကိုပေါင်းနေကြီးစာပေါ့ဟုတ်ပြီနော် you carefully add the known solution to a set volume of the unknown solution until the reaction is complete ဒီမှာဖြူရက်ပါဟုတ်ပြီနော်ဖြူရက်ထဲကိုအမရောပါ known concentration ကိုထားထည့်လိုက်တာဟုတ်ပြီနော်စက်ကြည့်အောင် this enables you to work out the concentration of the unknown solution ဟုတ်ပြီနော် and we need to use an indicator to signal the end of the reaction you can calculate the concentration of an acid or an alkali by carrying out a titration experiment ဟုတ်ပြီနော်သူခုနကပြောသွားတဲ့ဟာလေးဒီ indicator ပါ indicator ဆိုတော့ဘာလဲဆိုတော့အမားတို့ကတခြားသော chemical reaction တွေဒီအရာမပနိုင်ပါဘူးဟုတ်နော် solution တစ်ခုလုံးကအရာမပနိုင်တော့အမားတို့က titration လုပ်လိုက်ပြီးသွားတဲ့အချိန်မှာဘယ်ချိန်ပြီးသွားမှမသိမှာဆိုလို့ In this video, we're going to look at how to carry out titrations. In the next video, we will then look at the calculations to go with the experiment. The apparatus needed for titrations looks like this the pipette is needed to accurately measure a certain volume of the unknown solution into the flask. Mm -hmm. The burette is then used to accurately measure and add the known reactant to the unknown until the reaction is complete. The burette can measure up to 0.05 cubic centimeters accuracy. Mm -hmm. To carry out the titration, you follow these steps. you read the 1. Using yeah, the pipette, no, add voice, a set volume that. of the unknown solution to a clean conical flask. 2. You may also need to add a few drops of indicator. Mm. 3. Mm. Fill the barrette with a known solution. Mm. Four, record mm. the starting volume on the barrette. Mm. But now, volume, not it. Not it. 5 slowly add the solution from the barette to the unknown solution in the conical flask. you may need to swirl the flask to mix or use a stir plate. 7. stop adding when the reaction is complete. the endpoint is reached. this is where an indicator may help because there would be an appropriate color change. 8. record the final volume. 9. Subtract the final volume from the initial reading. This gives you the volume of the solution added. This volume is called the titra. 10. For an accurate experiment, you should repeat this experiment a few times until you get consistent values for the titra. Depending what indicator you use will depend if the colour change is gradual or a sudden change. If you're carrying out an acid-alkali titration, you may use a universal indicator which would give you gradual color change whereas litmus would give you a sudden color change. Okay. ဒီလောက်ပဲကြရအောင်နော်ဆက်သွားရအောင်မာတို့။ Okay. အဲ့တော့ခုနကပြောသွားခဲ့တဲ့မှာဆိုအမတို့ဒီခါခွက်လေးလေးကိုပထမဆုံးအနေနဲ့ pH ကနေစုပ်ပြီးတော့ထည့်မယ်. no concentration, no volume. ဒါပေမဲ့ concentration မသိရသေးလို့ရှိရင်ဦးထည့်မယ်။ ပြရဲသေးကိုလောင်းထည့်လိုက်တာကကျတော့အမအတော့ရယ် concentration တိရဲ့ဘလုံးမတိသေးရယ်ဘလုံး solution ကိုလောင်းထည့်လိုက်ပြီတော့အမတို့ကအဲ့ဒီ onica flash ရဲကို indicator ကိုထည့်ရယ်ပေါ့เนาะ reaction အဆုံမဆုံတိကျင်လို့ဒီလိုကျင်ရယ်အမတို့ကအများအဖြစ်အမတို့က၃နာရီ solution တစ်ခုပ်ဒီเดပ ్యూ ရဲ solution တစ်ခုပ်ကိုပဲသုံးပါဟုတ်ပြီနော်เดပ ్యూ ထွားရတဲ့အတွက်ကြောင့်လို့အမတို့ရဲ့ equation တွေအရာเดပ ్యూ ရတဲ့အချိန်မှာအမတို့ဒီအပေါ်က concentration မတိရဲ့ solution နေအာ အပေါ်က concentration ဘ ிய ူရက်ထဲက concentration တီးရဆလို့ရှင်နေရအောက်က concentration မတီးရသလိုရှင်နေနှစ်ရောက်ရမိုးပေါ်မှာညှိသွားတဲ့အချိန်ဟုတ်ပြီနော် equation မှာညှိသွားတဲ့အချိန်တက်ပြုတ်လို့ပြီးသွားတဲ့အချိန်ဟုတ်ပြီနော်အဲ့ဒီအချိန်လေးကိုမတို့ကပြီးချင်တဲ့တော့ရအောင်လို့ indicator လေးကိုထည့်ထားရဲအဲ့တော့မမတို့ကအပေါ်ကနေပြီးတော့ဘ ிய ူရက်ထဲကပေါ့နော် concentration တီးရဆိုရှင်ကောနဲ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 ဖောက်ချရဲမမတို့က shake လုပ်လေ shake လုပ်လေဟုတ်ပြီနော် n point ရောက်သွားလို့ရှင်အဲ constant အပေါ့နော် molarity တီးတဲ့ solution နေ molarity မှတည့်ရ solution နှစ်အောင်ဇလုံးထဲမှာပါနေတဲ့ဘိုးကမာနာကြီးညီသွားတဲ့အချိန်ကြာနေအမါတို့ရဲ့ reaction titration မှာအယောင်ဆပြောင်းသွားလိမ့် Indicator လေးကဟုတ်ပြီနော်။အဲအဲ့ခါကျအမါတို့ရဲ့ reaction ဤသွားပြီလို့ယူဆလို့ရတယ်။အချိန်ကြာရဲ့အမါတို့ကဖုနှက်ကတော့မှဘျူရက်ထဲမှာစမှတ်ထားတဲ့အမှတ်လေးရှိတယ်ပေါ့နော်။အဲ့ဒီအမှတ်လေးရဲသုံးသွားတဲ့အမှတ်ရဲ့ကိုနှုတ်လိုက်ရင်အမါတို့ဒီ reaction ဖြစ်ဖို့အတွက် molarity တည့်ရ concentration ရ volume လ no? ေးထ no? ွက hey, ်လာတာပေါ့။ဟုတ်ပြီနော်။အဲ အဲ့ချိန်လေးကြရကြပါအမအားတို့ Molecularity တိတယ်ကြအောင် Molecularity တိရသလိုရှိရင်ဒီ Molecularity လည်းသိသွားတယ် Volume လည်းသိသွားတယ်အဲ့တော့တို့တို့နှစ်ယောက်ရဲ့ Molecularity နဲ့ Volume တွေကိုမြှောက်လိုက်ရင်အမအားတို့ရဲ့ဘာရမလဲဆိုတော့ మో ရမယ်ဟုတ်နော်အဲ့ဒီ మో းကနေပြီးတော့ equation ရအမအားတို့ကဆက်ရှာရင်ဒီဘက်က Molecularity မသိသေးတဲ့ solution ရင် మో ရမယ်ရလာပြီးတော့မှအမအားတို့ကအဲ့ဒီ Molecularity မသိရ solution ရင် మో ကိုသိရတယ် volume က uh, no. you know? ိုတည်ရကြတော့တို့နှစ်ရောင်ကိုမြှောက်လိုက်ရင်အမားတို့ဒီအဲ့ဒီ molarity မသိရသလို့ရှိရင်ဩစားလိုက်ရင်ပေါ့เนาะ మో ဒီ volume နဲ့စားလိုက်ရင်အဲ့ဒီ molarity မသိရသလို့ရှိရင် molarity ကိုပြီးပါ့မဟုတ်နော်ဒါမို့အမားတို့ titration တစ်ခုလုံးလုပ်လိုက်တဲ့အချိန်မှာဘာလဲ ब्यू ရက်လေးကိုအမားတို့ကဖြွှန်းလိုက်ပေးလိုက်ဖြွှန်းလိုက်ပေးလိုက်နေပြီလောက်ပြီးတော့ပထမအဦးဆုံးတော့ molarity တိတဲ့ volume ရဲ့အော်တိရ solution ရဲ့ volume ကိုအရင်ရှာအဲ့ရသိစေ့မှာအမားတို့ဟာ molarity မသိရသလို့ရှိရင် molarity ကိုရှာ အဲ့ process ကိုအမားတို့ဟာနာမည်ပေးကြတာ titration ပါဟုတ်ပြီနော်ဗီဒီယိုလေးကြည့်လိုက်တော့နည်းနည်းတော့ရှင်းသွားမယ်လို့ယူကြည်ပါတယ်မှု့စားပါတယ်ပေါ့နော် okay နားမလည်တဲ့ခါကျရင်ပြန်ကြည့်ပါဟွଁပြန်နားထောင်ကြည့်ပါ okay ကြည်ရအောင်အဲ့တော့အမားတို့ဟာအခြေခံ titration လုပ်လို့ရှိလို့ရှိရင်ဒီလိုဖြစ်တယ်ပေါ့နော် HA + Y ပြပေးတဲ့ပေါ်ကပထမ solution နဲ့ဒုတိယ solution နဲ့ပေါင်းနေပေါ့နော်ပထမ solution ပမာဏဒါလားဒုတိယ solution ပမာဏလားဧတော့ equation လေးတို့ရေးချင်တာဟွଁ A နဲ့ B နဲ့ ரிய က်တန်နှစ်ခုပေါင်းရင်ဒါ product တစ်ခုရလာတယ်ပေါ့။အမားတို့က product ကိုဖိမ့်မှုဝင်စားအောင်အဓိကဒီ reaction solution နှစ်ခုရဲ့ molarity မှာဟော solution နှစ်ခုထဲမှာ molarity မသိရအောင် solution ကိုရှားရင်တာမှမဟုတ်တော့ပါဘူး။ဒီဘက်က reactant ကိုစဉ်းစားမှာပေါ့။ product ကိုမှတော့အဖိမ့်မှုဝင်စားလို့ခဏထားထားရတာ။ဟမ်။အဲ့တော့ integration နဲ့ equal number of molecules of each substance react with each other to form a product ဟုတ်ပြီနော်။အဓိကအမားတို့ဒီ titration တွေခုနကပြောသွားတယ်နော်။တက်ပြူးတဲ့ပစ္စည်းနှစ်ခုကိုအမားတို့ကသုံးထားတာ။ ဘေးကဘောကအမားတို့အရှိမှဆိုလို့ဆိုရှင်အရှိအရှိမှအမားတို့အဲ့လိုဆိုလို့ချင်းတခုမပြောရသေးဘူးဒီလိုကွာအမားတို့ acidic နဲ့ base နဲ့ပေါင်း salt plus water ရတယ်ဟဲ့ titration စီအမားတို့ကအဲ့လို acidic နဲ့ base ကိုတုံးလို့ရတယ်နော်နော် acidic နဲ့ base လို့ဓာပြူရမလားဓာပြူပြီးတော့ salt plus water စားနေရင်းနေရတယ်အဲ့ဒါရောအမားတို့ကထားပါတော့ acidic ရဲ့ molarity ကိုအမားတို့ကသိရပေါ့ဟုတ်နော် base ရဲ့ molarity ကိုရှားချင်းနေဒီအဲ့လိုမျိုးပြောချင်တာ အဲ you know. uh ့ခါကျရင်မအားတို့ပါတိုက်ထရီရှင်းကိုတုံးလို့ရတယ်။ဟုတ်ပြီနော်။အဲ့တော့ကြည်ရအောင်။ပထမအ우ဆုံး H ဒီရဲ့ပါဘာကိုပြောနေလဲဆိုတော့ more of the solute က oh, no. ိုပြောတာပါအဲ့။ more of the solute ဒီဘယ်လိုချလို့ရလဲ? molarity into volume oh, ပါ။ဟုတ်တယ်နော်။အဲ့ဒါဆိုအမအားတို့ဒီရဲ့ molarity ကိုကြည့်ချင်နော်။ MA * VA ပေါ့။ဒီ solution တွေပေါလို့။ဟုတ်ပြီနော်။ Y ဘက်ကကျတော့ molarity into volume ဆိုတော့ B မလား။ B ဖြစ်ရအောင်မအားတို့က MB * VP ဟုတ်ပြီနော်။ ဒါလို့ချင်းဒါ first solution ဒါက second solution ပေါ့ဟုတ်ပြီနော်တို့တွေညောင်ပြမိုးသည်အမားတို့ reaction စုံသွားတဲ့အခါမှာညီနေလိမ့်မယ်ဟုတ်ပြီနော်ညီရဲ့ဟင်ညီတဲ့အချိန်ရောက်မှပဲအမားတို့က reaction ကပြီးသွားတာဟုတ်နော်ပထမဆုံးစရပြီနည်းနည်းနည်းသေးရောအမားတို့ကအောက်က molarity မသိရ solution ကများနေမှာပို့အမားလာများနေအောင်မယ်အဲ nga ရတော့အမားတို့ကနည်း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 ထိရင်းထိရင်းထိရင်းတစ်ခင်းတခုလေရောက်သွားရောအပေါ်ကကြလာတဲ့ပမာဏတွေကပါလာတဲ့မိုးသည်အောက်ကခွက်ထဲမှာရှိနေတဲ့မိုးနဲ့ ဓာပြုမှုဟုတ်ပြီနော်မော်လီကျူးတစ်လုံးချင်းတစ်လုံးချင်းတစ်လုံးချင်းပေါင်းပေါင်းပေါင်းသွားတာမော်လီကျူးတွေအားလုံးပေါင်းသွားပြီးရတဲ့အချိန်လေးကြောင့်အမားတို့ကတင်းဆိုအယောင်လေးဖြောင်းသွားတာဟုတ်ပြီနော်အဲ့ဒီအယောင်လေးလေးဖြောင်းသွားအောင်အမားတို့တိုက်ဖြွေးရှင်းပြီးသွားတယ်အဲ့ချိန်မှာအမားတို့ကဖြူရဲကိုလှမ်းဖက်လိုက်ရင်တန်ခိုးတစ်ခုရမယ်ပေါ့အဲပထမတစ်ခုထက်တဖြည်းဖြည်းရောရောရောလာဆိုနေသွားမှာပေါ့အဲ့နှစ်ခုကိုနှုတ်လိုက်ရင်အမားတို့ဒီ concentration တိရဲ solution ရဲ့ mole 啊 volume ကိုရလာမယ်ဟုတ်ပြီနော်အဲ့ volume ကဖြစင်းအမားတို့ဒီအမားတို့ concentration မတိနေတဲ့ဟာရဲ့ molarity ကိုရှာရ yeah hey ဒီမှာဟုတ်ပြီเนาะအဲ့တော့သူတို့နေရောက်ရဲ့မိုးဟာညီနေတဲ့အခြေအတွေ့ကြောင်းမလို့အမတို့ဒီ x = ma * na va y r mb * vp အဲ့တော့မြှောက်ချလိုက်ဒီညီရောက်ကညီနေတဲ့အခြေအတွေ့ကြောင်းမို့လို့เนาะ x နဲ့ y နေမိုးနှစ်ခုဒီညီမှာတစ်ဖြိုးရှင်းပြီးသွားတဲ့အချိန်မှာညီမှာဖြစ်တော့ကျတော့အမတို့မှာဖြစ်သွားတော့ mb ဖြောင်းပြောင်းမြောက်လိုက်တာပေါ့เนาะ h mb vp = y ma ve ဖြစ်သွားပြီဟုတ်ပြီเนาะဆက်သွားမယ်ဟွန်းဒီမှာ 1.0 DMU of sulfuric acid solution require 4.0 DMU of 0.1 NaOH to neutralize it. ဟ no? ုတ်ပြီနော်။အမအားခုနကပြောထားတာ။ Acid နဲ့ base နဲ့ reaction ကို titration လုပ်လို့ယူရအောင်ပေါ့နော်။ Calculate the molarity of the sulfuric acid to get out. Sulfuric acid က1 mole, hydroxide က2 mole. ဟုတ်ပြီနော်။ Equation ရေးလိုက်ရပြီပေါ့။အမအားလို့ log in တော့ကြည်အောင်။ Log in ထားက sulfuric acid के 1.0 दिया sulfuric acid required 4.0 dm³ of 1.01 molarity sodium hydroxide solution to, to neutralize it lojinar ka molarity of the sulfuric acid hobi no volume me ti molarity ma ti ni le solution ye molarity ko lojin ne di ma molarity ti de 0.1 and potassium hydroxide hobi no amaro view la ka ni phao chaye de lo ja mulo bla lo gai le so de dm³ ti ha de body dm³ hobi no eh 40m อยู่เนี่ย 0.1m molarity เนี่ย molarity ได้ติเลย volume ได้ติไอ้ค่าတော့သူတို့နှစ်ယောက်ก็นี่ปุ๊อาม่าโหปุ๊ดัสเซียมไฮโดรไกด์โมโวตาตีแกยิงซัลเฟอเรกซาเยโมโวอีคูชั่นยานี่ยามั้ยป่ะไอ้อย่างนี้ตะเสะซัลเฟอเรกซาเยโมลาริตี้ကိုတွက်လို့ရတယ်ကြာซัลเฟอเรกซาက1โมปุ๊ดัสเซียมไฮด์ไซက2โมอีคูชั่นရေးလိုက်တာ H2SO4 KOH केरूवा सो फॉर वाटर एसिड နဲ့ဘေ့စ်နဲ့ပေါင်းနေဆောပလပ်ဝါတာရယ် equation ညှိလိုက်တော့ဖိုင်ဖက်စစ်က1 మో ဘာချန်ဟိုက်စစ်က2 మో ဟုတ်ပြီနော်အဲ့တော့အမားတို့က formula ထဲမှာထည့်ရပေါ့နော်အခြေရမြောက်တဲ့ကြီးလေး1 మో y က base ဘက်က2 మో ma ကအမားတို့မသိဘူး va က a ဒီမှာ sorry ပါဒီမှာတစ်ချက်ကြည့်အောင် va ကကြတော့1 dm³ ပြရမယ်ဟုတ်ပြီနော်အမားထည့်ဖို့ကြံသွား1 dm³ base ကကြတော့2 మో BB က0.1 MB က4အဲအမါတို့ကဖော်မြူလာက HMAVA = YMBVB အဲ့တော့တို့ဂျင်နာက MB ဖြစ်နေတဲ့အတွက်ကြောင့်မို့ MB ကိုထားခဲ့ VA ကိုဒီဘက်ပို့ H လေးဒီဘက်လာပို့ဓာတ်လိုက်တယ် Okay အစားသွင်းလိုက်ကြည့်ရအောင်1 mole 0.01 M body M + 2 mole 1th လေးလိုက်လိုက်လိုက်အမါတို့က0.2 molarity of the sulfurix လေးရအောင်ဟုတ်ပြီနော် Okay အဲ့ဒါဆိုရင်တော့မါတို့ရဲ့ chapter 3ရဲ့ part 2လေး ပြပါပြီ။ဟုတ်ပြီနော်။ Titration ကအခုတော့အမပြောသွားတာနည်းနည်းလေးညံသွားတယ်။ဒါပေမဲ့နောက်အပိုင်းကျတော့ရှင်အမပြန်ပြောရဲသေးတယ်မှာပါပါလေးဦးမဲ့ Titration ဟုတ်ပြီနော်။น้ําလည်းရေထက်ခါခါน้ําထောင်းပြပါ Titration ဟာခက်လို့ပါ။ဟုတ်ပြီနော်။အားလုံးအဆင်ပြေကြပါစေ။